السلام عليكم ورحمة الله وبركاته. الحمد لله الذي كتب علينا القتال والصلاة والسلام على من قاتل في سبيل الله والسلام على أصحاب رسول الله صلى الله عليه وسلم قاتلوا وقتلوا وقتلوا لإعلاء كلمة الله. أما بعد فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. ليس على الضعفاء ولا على المرضى ولا على الذين لا يجدون ما ينفقون حرج إذا نصحوا لله ورسوله ولا على الذين إذا ما أتوك لتحملهم قلت لا أجد ما أحملكم عليه تولوا وأعينهم تفيض من الدمع حزنا ألا يجدوا ما ينفقون. صدق الله العظيم. الحمد لله. اللہ رب العزت کے اتنارو دیکھے پا رہے ہیں اللہ شمیہ چنورو گو پتما اوزو انینے اسلام باداؤں اکھنے اللہ آفان دیں پی رہے ہیں اللہ شمیہ کا ملی گو کوئے گویں پی رہے ہیں سیکہ کوئیں پی رہے ہیں دا حالے اللہ رب العزت کے چیزو رو بیچے چنورو یہ صحیح ماں چنورو چھینی داگا چنورو کوئے جنائیں کوئے لو یارے اللہ چھینی امان سے دیکھا چنورو کو گوئے جنائیں کو گوئے لنیا اللہ سمیہ چینو میں قرآن میں ہمیں شیئے شرک لوٹے لوڑے مشرک تے گو چیلائی لین اونا مشیر اونا مشیر لوڑے میں شرک لوٹا با جاؤں گے لوگا اونا مشیر تین دارے نا پورے لو ما چلا رے ایا گو ناگا سلزا چھایا میں گو دابلو ما ادھے بے مشیر دالو جو اکیر นาราวะตู้เยเตมะเยกะมะปันเตมะทุกขะมะปันยะรานาราเยไตมะตู้อะชิมะเยยอกดาอะรอตู้แกงเอาบาชิมะเลยตู้แกงเอาบามวยมะเลยซออุ้งเอาชิยปี้เดเรอะรออุ้งเอามะชิเดลูริเบชิริกลุกอะรอปะทะมาอุโซอะนีเนรออัลลอฮ์ชิเมกะดุนยาอีมะจนเรากูอุ้งเอาชิเดลูอะเพเนผ่านเนไปไลดาดาฮาอัลฮัมดุลิลลาฮ์เบ เพราะฉะนั้นเราเปล่าเลยอัลลอฮ์เป็นมาเลยเพราะฉะนั้นเราบาปมาไปเลยเลี้ยงยาล่ะเลี้ยงมันยาเป็นเนี่ยเมียดาตัวเลี้ยงชีวิตจะมาละไม่ขำมุอะไรเปล่าตัวเขมียวบาปมาเลยไม่อายุเลี้ยงชีวิตจะกระบะตะคุโลอัลละขันเนี่ยเลี้ยงมันชีวิตตัวไม่อายุหรอเอ้ยงารุมุสลิมนี่ทำมาเลยไอ้ตายเนี่ยอัลลอฮ์มันชีวิตตัวไม่อายุ เลวมันมีอะไรละแค่อัลลอฮ์เลวมันมีอะไรละแค่ดาก็อัลเลาะห์ตะมาปีดาอัลเลาะห์ตะมาปีดาดาก็อัลเลาะห์ญาติตะมาบ่ฮู้ตีกะตะบ่ป่าวนะรออัลเลาะห์มอวจูดเยตะมาอัลเลาะห์ตีชีดเยตะมาอัลเลาะห์รับบุลอิซซะฮ์ญาติตะมาดาอัลเลาะห์กุรอานมาชี้ญาราละไลซะกะมิซซิฮิชัย نائی بیا ایا مشیرہ و اللہ لو کھوڑی سبحان اللہ نائی بیا مشیرہ و اللہ لو نائی لو جائی اللہ مو دادا اللہ و نائی نیرا مو دبو پاو نارا وینی نے نائی جا رہے لینے نائی جا رہے جا اللہ سی رہے سی جاؤ اللہ مو سی جاؤ اللہ یہ داد تو گا بانے ماں نائی لو میاو ارا وہ اللہ لو کھوڑی ارے لو اللہ رو کو گئے آرہ شکر تھا باجاؤ لے کھمیانے کے لئے اوئے مہو اللہ رب العزت کا داود علیہ السلامی اپو داود علیہ السلامی جوتو اکوری گباب و معشیرے دانا محمد رسول اللہ صلی اللہ علیہ السلامی اپو باجاؤ مشیرہ داود علیہ السلام جبا کو روٹے اچھے یکی اوئے بے
။ဤစာလိုက်စာမြေပုံအတုဖြစ်နေပါပြီ။ဤစာရဲ့ပုံရှိတယ်။မူစာလိုက်စာမြေပုံအတုဖြစ်နေပါပြီ။မူစာရဲ့ပုံရှိတယ်။ဆူလိုင်မန်အလိုက်စာမြေပုံအတုဖြစ်နေပါပြီ။ဆူလိုင်မန်ရဲ့ပုံရှိတယ်။မုဟမ္မဒ်ကသူ့နောက်မှာပွင့်ဘာလို့ပုံရှိတာ။ဆလ္လာလာဟူအလัยဟီဝဆလ္လမ်မုဟမ္မဒ်ကိုအဝေးပဲကိုရမက်ဆန်ကအသက်ရှင်နေတဲ့အချိန်မှာကိုရမက်ရဲ့အရေးမထက်ဘူး။အခုလဲမဒီနာမှာရှိတဲ့ဂွန်ဘတ်ရဲ့ခဇရာအသိယဂွန်ဘတ်ကအရေးမထွက်ဘူးဒါလည်းဖာနေရတယ်လေပလီပဲလေဂွန်ဘတ်ပဲအလုံးကြီးပဲအရေးထွက်ရမှာပေါ့အဲ့ဒီအောင်မှာကိုတော်ရှိတယ်သူလည်းအရေးထွက်လို့မရဘူးအရက်စ်ကအရက်စ်ကအလ္လာဟ်ထိုင်တဲ့ပလီအဲ့ဒီအရက်စ်ကလဲကိုရောရဲ့ဇာတ်ကမြက်အရက်စ်ကလည်းတင်းနေတာပါရှိလို့အရီအရက်စ်ကကိုရဲခြေဝေါနိုင်ရအရက်စ်ပေါ်ဒီတက်ဒီမေရာတ်မှာကြားပြောကျေနလမုဟမ္မဒ်ရဲ့အနောက်လိုက်တာကျေနလမုဟမ္မဒ်ကိုလက်ခံတယ်မကျေနလကာဗျာနီလုံးမဲ့တွတ်တိကျွန်တော်တို့နဲ့ဘာမှမဆိုင်ဘူးအဲ့တော့အရီမုဟမ္မဒ်ရာဆူလ္လာဟ်ကျွန်တော်ရဲ့နဗီဖြစ်ခြင်းကိုကျေနအရီမုဟမ္မဒ်ရာဆူလ္လာဟ်ကဘာတွေတင်ပေးလဲအဲ့ဒါကိုလက်ခံအဲ့တော့ကျွန်တော်ခမရအောင်မြင်တယ်အဲ့တော့ကိုရောမက်တခေစလဇမ်ကအာယတ်တွေကိုယူလာတဲ့အွမ်မတ်ကိုလမ်းညွှန်ကျွန်တော်တို့ပြောတယ်ဒီကနေ့ဂျီဟာဒ်အကြောင်းပြောရင်လူတွေစိုးရိမ်ဒီစက္ကလုံကကြောက်စရာစက္ကလုံဖြစ်ပါအဝါမွန်နာဆိုတာမဆိုထားပြီးအာလီမီမှာကြောက်စရာစက္ကလုံဖြစ်အမှန်တကယ်ကြောက်စရာစက္ကလုံမဟုတ်ဘူးလုံးဝမဟုတ်ဘူးဒါဆိုရင်ဘသူတွေမလုံးရဘူးကျွန်တော်တို့ပြည်ကလောက်ရမယ်လို့မသိဘူး။ဒါလို့လည်းမလောက်ရမယ်လို့ပြည်ကိုအချောင်လိုက်လို့ရ။အဲ့ဒီမှာကိုပါလို့ရ။အဲ့တော့မလောက်လို့ရတဲ့လူတွေပဲပြောမယ်။အဲ့ဒီမှာအပအားလုံးကလောက်ကိုလောက်ရ။မလောက်ရမယ်လူတွေမလောက်ရင်လည်းအလ္လာဟ်ခွင့်ပြုထားတဲ့လူတွေကိုကုရ်အန်မှာအလ္လာဟ်ကြီးညာထားလိုက်တဲ့လိုက်စာအလ္လဒူအာဖာ။အောက်ဆီဂျင်ဘူးနဲ့အသက်ရှူရတယ်။ချင်းနေတယ်လုံးဝမထနိုင်ဘူးတကယ်မှာတမန်တော်မြတ်ဆုစမြတ်ထဆဟာဘာအသက်အကြီးကြီးဆဟာဘာတပါးရောက်ရှိလာယာရစူလလာဆလ္လာလာဟူအလัยဟိဝဆလမ်ကျွန်တော်မှာအင်အားတွေချိုးနေချင်းနေသွားပြီအင်အားတွေနေသွားပြီအသက်ရလည်းကြီးသွားပြီအဲ့ဒီအပေါ်မှာအလ္လာဟ်နဲ့တအားကြီးခြင်းနဲ့အမြန်ဖြတ်လန်းအမလ်ရှိရပြအလ္လာဟ်နဲ့ညီနေတယ်။ဒါဒီပြောလိုက်တဲ့ကျွန်တော်မတက်လည်းမရနိုင်တော့ဘူးတေချာ။အာအင်းလည်းချီးနေနေပြီအသက်လည်းချီးနေပြီ။ပြောရင်ကဂျီဟာဒ်မတော်ဘဲ။တခြားအမှလုပ်ပြီးအလ္လာဟ်နဲ့ညီလို့ရတယ်။တမန်တော်မြတ်ဆွေကပြောတယ်အတင်ဂျီဟာဒ်ကိုသွားလိုက်။ဖဲမမေးဘူးဂျီဟာဒ်မတော်ရလာလို့မမေးရဘူး။မင်းနေတဲ့တခြားအမှများအစာထိုးလို့ရလာလို့တမန်တော်မြတ်ဒီအဖိုးကြီးကိုပြောနေလေ။မင်းဂျီဟာဒ်သွားလိုက်တဲ့အလ္လာဟ်နဲ့ညီကြည့်အဲ့တော့ပြောနေတဲ့ပရမဟုတ်တို့ဒုအာဖာခိနေကြီးမိမတွေကကိုအာငြဲတယ်လို့မယူတယ်မလားအာငြဲတယ်လို့မယူတယ်ဟောအခုဖြစ်တဲ့ပြဿနာတွေမှာမိမတွေကအရှိန်ဆုံးอ่ะယောက်ျားတွေကပဲပျောက်သွားလဲမသိခိနေတယ်ခိမနေဘူးဆိုတော့ကိုတည်အဲ့တော့မဆွားနိုင်တဲ့လူတွေရဲ့အပေါ်မှာတဲ့ဂျီဟာဒ်ရဲ့ဖရဇ်မဟုတ်ဘူး။ဒါပေါ်လက်နှစ်ဖက်လုံးမရှိဘူး။ဒါပါနဲ့ခုတ်။ဟမ်ဒါနဲ့ဒီကနေ့လက်မရှိတဲ့လူတွေခြေထောက်မရှိတဲ့လူတွေခမရတို့အရှိမလုံးပြမယ်။ရှေ့ခ်အဘူဒူဂျာနာခူရာဆာနီတခင်ဒေါက်တာခေတ္တညာမှာထိတ်တီးဝဲရထားတာ။ဘာတမီတွေလည်းရှိတယ်၊မိသားစုရှိတယ်ခြေထောက်နှစ်ဖက်လုံးမကန်ဘူး။တစ်ဖက်မဟုတ်နှစ်ဖက်လုံးစတီယိုနဲ့ဂျိုင်းတောင်းနဲ့အတေကံဘုံခွဲပြီးပြတယ်။ပုံမြင်မို့အဲ့ဒါအခုမှညစ်ပိုင်းနဲ့ရှိသေးတယ်ဖြစ်။ဟဇရ်နူမန်အလ်အာရဇ်ရဒီအလ္လာဟူတာလာအန်ဆဟာဘာခြောက်မတမ်းဘူး။တမန်တော်မြတ်ဆရာကပြောတယ်ယာရစူလလာကျွန်တော်ဒီအာမသွားခြင်းနဲ့ဒီကနေ့ညဒီကနေ့နေမဝင်းကြီးဂျန်နတ်မှာဒီထောကျိုးထောကျိုးခြောက်နဲ့လဲနေတာနင်းနေလဲသွားလို့ပြီ။ကိုယ်ရမေစံကြောင့်ဒွါလုပ်တဲ့ရာပါရီတာလာနိုမန်ရဲ့ဆန္ဒအလ္လာဖြည့်ပြီးပေးလာတော်မူပါဂျီဘရီလ်ရောက်ခိလာတယ်အိုးကိုတော်သူ့ဒွါအလ္လာလက်ခံလိုက်ပြီအခုညနေမတိုင်ခင်သူကအဲ့ဒီမတန်တဲ့ခြေထောက်နဲ့ဂျန်နတ်မှာရှောက်ပုံမြင်မဟုတ်ဘူး
حضر نومان من الارض منافع قیامت میں یہ یتی میں منو چھڑاو قوم والے باجو اللہ علامہ جہاد ملوٹا لے تین جی مشی دیا لائسا علت دعا با منو رے تین نے نیرے چھڑاو مشی ہو لے مشی ہو سو یہ نیسی رے کہہ نہیں رہ سوئے حضر عبداللہ بن مختوم رضی اللہ تعالی سے قویم آپ جو رہے او صحابہ رو او میسے رو اسلامی اللہ نال لکھے ماتے تین سے کوئی نہیں ہے اللہ اللہ سے بھی رو ٹھالا ہے باجاؤں نے سو یہ نے دونے ماں کھائی ممی آؤں اے اللہ او لٹ پھٹیا ہے لٹ پھنے تھے نے نو تپھٹیا تو نو تپھنے تھے نے میاں یہ بن تھے نے اے رے یسی ممی بو یسی نہ پھلو ممی آ رہے صحابہ پونی دا پونی اتے شے سے نے چھونے اپوائی حضرت صفیہ رضی اللہ تعالیٰ عنہ خندق سے قویمہ تا کافر وہ تک اپوائی لے ایمان شنگا آخر اللہ پیورا ولا تہنو ولا تہزنو وانتم الاعلون ان کنتم مؤمنین او مسلمو او مومنو داما پوچھے تو کا میونے توے پیرو لے مسوینے توے پیرو تو کا مسینے چون دی لے مپوسے دیا ہوں تکو بے منو مومن چھے نا اللہ امین زوما تھانے حضرت سب کی یا تکھے ما اپوائی ارو پیوری پنما اوزو لیسا علی دعا فا ولا علی المرضا جہما ہی مقام ہوں سیدو ری تاتن جہاد ما تو آلو داکھو دائیں آتھی ہے انا پیو ما بھوتو جہاد ما یا گرے داشا دائیانے تے شہید داشا رے دائیانے لیبیت کیا دورم اری دائیانے پیرو لائے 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 ارانے بے سنگوائیں لے شہید تھے اللہ سے چنورو لکھنو مبارد جہمائی مقومی ولا علی الذین لا یجدون ما ينفقون حرج اذا نصروا للہ و رسول پھر اور ایری لونے یا اپوما اپی مشی بدورے لے تو یہ جہاد ما تاعت تو آجی دین نے کئی سارے ما اللہ نے اللہ رسول یہ بیٹو داری لوگ ما اللہ نے اللہ رسول بیٹا بے دو لو ترو ما قواب و اتین مشی بانے تو آیا نعمتی بلو تو آیا نعمتی اوچھے نہیں رہے رہے ایلو فوکوری جہاد ملو یہ جا اتینی نے ما پھلنا لے با وَلَا عَلَى الَّذِينَ اِذَا مَا أَتَوْكَ لِتَحْمِلَهُمْ قُلْ اتنی ہے تھے وہ یوشی لابی پیورے یا رسول اللہ چنو جہاد ماں تو آج انہیں اتینی لے چیزیں پیبا دینے پیور کی نہیں کیا تک تو مو کھمیا کالے لو نی دعا میں اور اگر لائی پیور ہیں تو انہیں چنو ماں پھنے لے مشی ہو اکو تو آیا ماں پھنے لے پیبا اتینی درو ماں پے اورے تو جانے سی سی ٹی وی کیمرہ ماں پا دعا میں کرامن کاتے بھی کہے گا یہ ارو اللہ سے میں ٹھین گئی ہوں مبارک ارو بھاجو نہیں لے اتے تمالو تھا لا بھی جو رہے رے چنورو ما سینے دعا دیا اتے اپنی مشیرو کورو اسی لے لو تی باز رو کورو میں کا بھاجو لے سے قل تلا اجد ما احملکم علی کورو گا تو نا مینو سینے تو ابو اتے اسی نے سی دے پینا نہیں ائی چھ نا ما مشیو آلو کیا بو دے بدر سے کوئی ما کلو کا نہ کہو میاں بہن کہو لوہ تو یا نے ستو یا ہو بہ ما چھاؤں چھ لن اے اپی زون نے دماغا داروں ما اچھو یہ نے تچھو دا اچھو تچھو دا گائیں مپاؤ ایری لو انی اتھا ما تیارا سرو ارو اکو پیو نہیں اتین ہے تھے وہ لابی اسینین تاؤں نے اتین گا پیو رہے گا جی ما اسینین مسید دیں تین آئی مو سرو رہے تولو و آئینہم تفید من الدم ترو لے گا پیا دوارا اوہ ناشی ما تاؤں بیا مسیح لو دیکھنے جہاد متوایا رہا تو میں یہ سینٹا نے چاہی تیتنی مو مو بیو میں یہ چاچا بھی لے پیا دوارا آرے دی صحاباری تو رو گو گا اللہ اپی مکیو سمیہ چنو گا یو ایلو سکتوں گو لے بینکھاؤ یو ایلو ٹاؤں گو لے
ဟာဒီကနေ့အကြော်လဲလိန်စားတဲ့ကောင်းကြီးများတော့နိုင်ငံအတွင်းမှာလဲတွားကြည့်ဒီကောင်းနေနဲ့လိန်စားနေမလားအဲ့ဒီလိန်စားတဲ့ကောင်းကြီးရှိလဲတရင်ပို့ပေးလိုက်ပေးတဲ့လူတွေကတော့အလားအတွက်ပေးပြီးသားပဲမြင်စားရတယ်မလားအမျိုး90ဘဝမပြတ်ရင်ရှိတဲ့ခဏနဲ့ပါရတက်ကမို့ဘူးအမျိုး90ကိုအလားဆုတ်ခဲခြင်းဘာကြောင့်လဲဒါကအလားအတွက်ဖဲလို့ရတဲ့အလုပ်အလ္လာဟ်ရှိမြတ်ကျွန်တော်တို့အားလုံးထိမ့်သိမ့်တော်မူပါစေ။အဲ့တော့အဲ့ဒီလိုလူတွေဆိုရင်တော့နေလိုက်။ဒီထဲမှာမပါဘူးမိန်းမတွေကလေးတွေဆို။ဒါကြောင့်မလို့ခင်ဗျားတို့အချိန်မှအဲ့ဒီဓာတ်ပုံတွေလေဖိုတိုရှော့ပ်လာတာ။ကလေးတွေကဂဲလုံးနဲ့ပေါက်တယ်။ဟိုမှာတနက်နေ့အမြောက်ကောင်းဂဲလုံးနဲ့ပြင်နေတဲ့ပုံရှင်တွေမြင်ဘူးလား။ဓာတ်ပုံတွေလေဟာတာဓာတ်ပုံတွေ။အဲ့ဒါလေအားလုံးဟာတာအရာရအလောကျွန်တော်တို့စိတ်ချတိမ့်မှုအတွက်ကြီးဖို့အတွက်မြင်ဝေးရှုခြင်းနေအလ္လာဟ်ရှင်ထိမ့်သိမ့်တော်မူပါစေအဲ့တော့မှတ်ထားဓာရီကကျွန်တော်တို့ရဲ့ဘာမှအကြောင်းပြချက်ဖြစ်မှာမဟုတ်ဆက်လက်ဒီကုရ်အာန်မှာအလ္လာဟ်ရှင်ရဲ့အမိန့်ရှိတယ်မူနာဖစ်မူနာဖစ်တွေရဲ့အနေထားကြည့်ရင်လေကြည့်လိုက်တယ်အင်နမတ်ဆဘီလူအလ္လာဒီနာယစ်တာဒီနူကဝဟုမ်အဂနီယာဒီကောင်းကြီးကြတော့တဲ့နေကြတယ်အပြစ်ပြောတယ်ငါအလ္လာဟ်ဖန်ဆင်းတဲ့လူတွေကြည့်တယ်အပြစ်ယူမဲ့လူတွေကြည့်တယ်သူတို့ကြည့်လိုက်တယ်ဝဟုံအဂနီယာပတ်သက်ရှိတယ်အကြောင်းပြတဲ့မရှိဘဲနဲ့ဟာဟုံးနဲ့နေကြတယ်ပြောဘူးလားမလားဟာဘိုင်ဟာအစ္စလာမ်အတွက်အသက်ပေးရမှာပေါ့လာလေးတွားဆိုဟာဘိုးလေးငူဟာဟုံးပြောဘူးလားမလားဟာဟုံးဟာအဟာဟူဆိုတော့မနေ့ပြကြတော့ဂျန်နတ်ဆိုတော့လေဟေးမောင်ဘသူဘသူဆိုတော့ဘာပြောပြီးတော့ထားတယ်ဟာဟူနင်းနေအောင်လေဟာရှာမအဲ့လိုနေအောင်ဆိုတည်ပြီးပဲဒီမှာလမ်းကျန်ပရိသန်ဖြစ်တယ်မလားအဇာတိတဲ့မှာအပြင်းထန်သောအဇာတမီးနဲ့မရှိဘူးစိတ်ညစ်စီစိတ်ညစ်စီညစ်ညစ်စီညစ်ညစ်စီညစ်တည်ခြင်းမဲ့အကျဉ်းကြီးမတည်ဘူးဘုမမတည်တော့ဘုမမတည်တော့အဲ့တော့အလ္လာဟ်ရှိထိမ့်သိမ့်တော်မူပါဘူးသူတို့တွေရဲ့ပတ်သက်ရှိတယ်တဲ့ရဒူဘီအန်ယကူနူမအလ်ခဝါလိဒါကြောင့်သူတို့ကအိမ်ထဲမှာအိကလာအုံစဘောယုံချောတဲ့သူ့ရဲ့ဇနီးလေးတွေနဲ့မျိုးခြင်းဒါကလူတိုင်းမျိုးခြင်းတာပေါ့မမျိုးခြင်းဘူးလားဟာတိတ်မျိုးခြင်းတာပေါ့ဒါပေမဲ့ခမည်းတော်မျိုးတာနဲ့မူဇာဟစ်မျိုးတာနဲ့မတူတော့သူတို့လည်းမြင်ပြီးသွားတာဟိုမှာသူတို့ရဲ့လည်းဒရိုးသမီးတွေရှိတယ်ဟကီကီယူရာကြောင်ယူတဲ့အစ်စ်ကိုတွေးသွားတော့သူတို့ရဲ့မျိုးချင်းအကျတမျိုးဖြစ်တယ်အဲကျွန်တော်တို့ကတဲ့အိမ်ထဲမှာပျော်မျိုးနေလေအဲ့ဒါကိုပဲကျင်လက်နေမယ်တဲ့ဘာမှအကြောင်းပြချက်မရှိဘဲနဲ့အလ္လာဟ်ရဲ့လမ်းမှာမသွားကြဘူးတဲ့အဲ့လိုလူတွေကမူနာဖစ်ပေါ့ငါသမီးငါကားငါမယားဘယ်လိုလုပ်မှလဲမင်းတင်ရင်ရောဘယ်လိုလုပ်ပြောလဲမင်းတင်ရောဘယ်လိုလုပ်ဒါကြောင့်မလို့ရှရီအတ်ကဘလောက်ခင်ပြကောင်းလဲဆိုခရင်အသိအသိပြီသွားတယ်ဆိုကြတဲ့အညာဆိုရင်ထပြီးသွားအခုသွားတော့နမာဇ်အတွက်15မိနစ်ကြာရင်15မိနစ်အိမ်နဲ့ခွဲရင်သူတို့လည်းပြောတယ်ပြန်လာရောက်ကအိမ်မှာ15မိနစ်မရှိခင်မင်းကကိုယ့်ရဲ့ इज्जत ကိုထိန်ဂျန်နတ်မှာအမြင်လုံးပေးမယ်မိန်းမတွေရောက်ကြမရှိ15မိနစ်ပဲခြင်ခိုင်းအခု15မိနစ်ခြင်ငားကြိမ်ဆိုတော့တနအီခွဲခဲဘလောက်ပဲပြည်ပြည်အချိန်တကူနမာကငါးချိန်ကျင့်ပေးလိုက်အရင်နေ့ပြီးတော့အကာပိလေး၃ရက်ဂျမားဆိုပြီးကျင့်ပေးတယ်ခွဲတာကျင့်ပေးတယ်အဲပြီးတော့ဟဇ်ဆိုပြီးတော့ခလီအဝေးကြီးကိုတခါတည်းတွားလိုက်တယ်ပြန်လာမလားမလာဘူးလားမသိတော့လေးကျင့်ပေးရင်ပေးရင်အသင်းနဲ့လေးကျင့်ပြီးမှဂျီဟာဒ်ကိုလွတ်တာအဲလေးကျင့်နေတော့ကျတော့ဘာကြောင့်မလို့လေးကျင့်တဲ့နီယတ်မရှိတာအမစင်ဒီကမနဲ့အိယာထကြရယ။ငါဒီကနေ့ပတ်သက်ရှာမယ်။ငါမိသားစုအတွက်သုံးမယ်။ငါမယားကိုပြီးမယ်။ရှရီအတ်မှာတမရတ်အမိရှိတယ်။30မူတွေထဲမှာမိမိရဲ့အိမ်သူအိမ်သားပေါ်မှာ30ကျင်းကအကောင်းဆုံး30ကျင်းပဲ။အလ္လာဟ်ရဲ့ထံမှာအမြင့်သက်ဆုံးပဲ။အလ္လာဟ်ရှင်ရဲ့မပြိုက်ဆုံးကအိမ်ကိုထည့်နေတာပဲ။အိမ်မှာမိသားတက်မယ်။အိမ်မှာအယားကိုတက်မယ်။ဟိုအားလုံးနဲ့ဒီအားလုံးနဲ့အိမ်မှာပွဲခံ။မနစ်သက်ဆောင်ရအဲ့ဒါငါပေါ်တော်မြတ်အဲ့ဒီအင်ကိုချေလဲတာနဲ့ပတ်သက်ပြီးအလ္လာဟ်ရှိမှာရှဖာအတ်မလုပ်ပေးဘူး
နာကိုယ်တော်နဲ့ဘာမှမဆိုင်ဘူးတဲ့အဲ့ဒီခဲလဲတာတွေပြင်းစင်တာတွေဒါဆိုမဆောက်ရဘူးလားဝါတဲ့နဲ့နေရမှာလားမဟုတ်ဘူးဆောက်ခမည်းခမည်းအလ္လာဟ်ကိုဇဝါပေးရမှာကိုယ့်ကိုစဉ်းစားထားဘာကြောင့်မလို့ဆောက်လဲလူဝါရှိတာနှစ်ယောက်နဲ့တစ်ပိုင်းနှစ်ယောက်ခွဲတဲ့ယောက်ျားနဲ့နှစ်အားနဲ့ကလေးရတဝက်တစ်ခါလောက်ပဲရှိတော့နှစ်ယောက်ခွဲလူဝါနှစ်ယောက်ခွဲသတ္တရာရှစ်ဆောက်ရှစ်ထပ်ချစ်တတ်တော့ဟဒီစ်မှာလက်ဆောင်ယူတော့လူတွေမနေတဲ့နဲ့အကြာကြီးအိမ်ကိုပိတ်ထားရင်အဲ့ဒီမှာဂျင်းနေဆိုင်တာနေနေတယ်တဲ့ဒီကနေ့အိမ်ကြီးကိုကျွန်တော်တို့တက်နေလိုက်မူစီဘတ်တိဘာလို့မူစီဘတ်ချရီယတ်ကထိုင်ကြတာမနေတဲ့ပိတ်ထားရင်ဂျင်းနေဆိုင်တာနေနေမှာအဂျင်းနေဆိုင်တာနေနေတဲ့နေရာကျွန်တော်တို့သွားနေတော့ပြဿနာတက်ပြီအခုကျမ်းမာရေးတွေဖြစ်ပြီးအခုစီးပွားရေးတွေဖြစ်ပြီးဆိုတော့ဟိုဖြစ်တယ်ဂျိုးဖြစ်တယ်မိုးဖြစ်တယ်ဟိုဘာဘာကြီးစီသွားဒီတာဝိစီအစီသွားရပြတနာကရှရီအတ်ရဲ့ခလာလုံးလို့အဲ့တော့အလ္လာဟ်ရှင်ရဲ့ထိမ့်တိမ့်တော်မူပါလေအဲ့တော့မူနာဖစ်တွေကရှိတဲ့ကျမအေးလည်းကောင်းနေခြေတော်လည်းလည်းကောင်းနေမျက်စိလည်းမြင်ရတယ်တစ္ဆာလည်းရှိတယ်ဟောတဲ့ဗမာပြည်တော်ဘယ်လိုလုံးမှာလဲဘယ်လိုလုံးမလဲသိလာဘူးလားမဟုတ်ဘူးလေဘယ်လိုလုံးမှာဘယ်လိုလုံးမလဲတကောင်းမှမသိလားဘယ်လိုလုံးလုံးမှာဘယ်လိုလုံးလုံးမှာလဲလို့ဘယ်လိုလုံးမလဲသိလာမှလုံးလို့ရမှာပေါ့အာကိုလွင့်ပြီးရောသင်မနေနဲ့မလွတ်ဘူးပုံမှာတန်းနိုင်တဲ့အချိန်ကဒီမှာလဲတန်းနိုင်မတိတ်ကြီးရင်းနဲ့မလိုက်အလ္လာဟ်မရှိတဲ့နေရာပြေးတယ်ပြောရှိအလ္လာဟ်မရှိတဲ့နေရာပြေးအလ္လာဟ်မရှိတဲ့နေရာမှာသွားနေရတာလို့မသိတော့အလ္လာဟ်ရှိကျွန်တော်တို့ထိမ့်သိမ့်တော်မူပါလေပြီးတော့ဘဇက်တယန်းနဲ့ခါကိုပြောပြမယ်ဘဇက်တယန်းနဲ့ဘုရားတိတယနာခင်ဗျားတို့မို့အခုတဲ့တို့အနေထားကငါတို့အချိန်တွေကမက္ကာရဲ့ဇင်္ဒဂီမွေးရမှာတဲ့ဟုတ်တာပေါ့မက္ကာမှာဘယ်လိုနေခဲ့လဲဆာဟာဘာတွေရိုက်တဲ့ခံဟာဂျာဘူဘကာစစ်ဒီကလမာအရှဟဒူအန်လာအီလာဟာအီလာလာဝအရှဟဒူအန်နမုဟမ္မဒန်အဗ္ဒူဝရာဆူလူဟာရမ်ကျောင်းတော်မှာကာဘာမှာဖတ်တော့ကာဘာလုံးဝိုင်းလိုက်တဲ့ဂေါနဲ့သွေးရီချပြီးဒရီလေးလဲရွာစဘလုံးတဲ့အာယတ်မှရှိတဲ့စဘလုံးစဘလုံးစဘလုံးမကာရဲ့အာယတ်အလုံးစဘလုံးယမပြောနဲ့စဘလုံးဟိဂရတ်ရဲ့အမိတ်ပေးလိုက်တာနဲ့စဘရဲ့အာယတ်ဒီအလုံးမှစုအခုစဘမလို့ရတော့ဒီကြရကြောက်တော့ဟဇာအူမတ်ဒါဆိုပြီးပြောတယ်ဟဲ့အမိတ်ဒါကဟဇာအူမတ်တယောက်တည်းယောက်ျားအစ္စလာမ်ကယောက်ျားတွေပဲရှိတာအချောင်းမရှိအရောဘာပြောလဲဟဲ့ကောင်းနေမရဘူးမဟုတ်ဆိုးမလုပ်ခင်းတဲ့ကောင်းလိုက်ခဲ့အူမတ်နောက်အူမတ်မဒီနာကျောင်းနေအချစ်တော်မုဟမ္မဒ်ရှိတဲ့နေရာအူမတ်သွားမယ်ဇာရှိတဲ့ကောင်းလိုက်ခဲ့မရဘူးမဟုတ်ဆိုးမလုပ်ခင်းတဲ့ကောင်းလိုက်ခဲ့သားသမီးကိုယတိဖြစ်သေးခြင်းနဲ့တောင်းလိုက်ခဲ့။ဒီအနေစပြီးပြလိုက်။အဲ့တော့မက္ကာရဲ့ဇင်္ဒဂီတဲ့ငွေနဲ့ဆိုတဲ့ကြောင်ကြီးအားလုံးစုလိုက်။အားလုံးစုလိုက်အခုတော့မက္ကာရဲ့ဟာဘယ်လုံးမှာပေါ့။နောက်မှာတစ်ဖြည်းတစ်ဖြည်းကြိုးစားပြီးတော့မဒီနာရဲ့ဟာလုံမယ်ဆိုရင်မှတ်ထားလိုက်နမာကဲအမိတ်မဒီနာမှာကြတာ။ဟဇ်ရဲ့အမိတ်မဒီနာမှာကြတာ။ရိုဇာရဲ့အမိတ်မဒီနာမှာကြတာ။ပါဒါရဲ့အမိတ်မဒီနာမှာကြာတာဒါဆိုမင်းတို့မိမတွေအလုံးတုံးလုံးထွက်ထားလိုက်မင်းတို့ရဲ့ဟတ်လည်းမလုံးနဲ့နမာလည်းမဖတ်နဲ့မက္ကာတိုင်းမဲ့နေအောင်လေဒီဟတ်ကိုတော့ဖယ်ထုတ်လိုက်တယ်နမာစေဟတ်စေရိုးသားတွေကဘာလို့မဖယ်ထုတ်လဲသမက္ကာရဲ့ဇင်္ဒဂီမှာဒါရီကြာတာမို့မက္ကာမှာအဟ်ကာမတ်တိကြာတယ်လို့မဒီနာမှာလည်းအဟ်ကာမတ်တိကြာတယ်လို့မထားရမှာကလာအီလာဖလိုက်တာနဲ့မက္ကာရဲ့ဇင်ဒဂီမဒနီယဲ့ဇင်ဒဂီတဖရီကမရှိတော့ဘူးအခုအချိန်မှာဖြစ်တဲ့မွတ်စလင်တိုင်းကအခုကလေးမှာဖိုက်အခုနမာဇ်ချက်ချင်းဖရတ်ဖဲအဲမက္ကာမှာရောနမာဇ်ဖရတ်မဖြစ်ခင်တော့ကအီမန်တွေလူတွေနမာဇ်ဖတ်ပြရမှာမလို့အဲ့တော့မှတ်ထားရမှာကစကားတလုံးပြောပြီးဆိုရင်အနောက်မှာဘာတွေရှိသေးလဲဒါကိုကြည့်ရမှာမက္ကာဇင်္ဒဂီမွေးမက္ကာမက္ကာဇင်္ဒဂီမွေးလို့ကြားလားရရဲဆိုရင်နမာဇ်တွေဖယ်လိုက်နမာဇ်တွေပလီတွေပိတ်လိုက်အစ္စလာမ်ဖြစ်ပြီးအစ္စလာမ်တမန်တော်မြတ်ရဲ့အစ္စလာမ်ရဲ့ဒါဝတ်ပြီးတော့ပထမဦးဆုံးပလီကမစဂျစ်ကိုဘာကာဘာကျောင်းတော့
ဒါအစ္စလာမ်ဖြစ်ပြီးစောက်တာတော့မဟုတ်ဘူးဒါဟောဟောဇာအစ်ဗြဟ္မလာအစ္စလာမ်ကလေးကစောက်တာကိုရောနဲ့ယူလာတဲ့ဒီနေမုဟမ္မဒီရဲ့နောက်မှာစောက်တဲ့ပလီတွေထဲမှာအရင်ဆုံးပလီကကိုဘာပလီအဲ့ဒါမက္ကာဇင်္ဒဂီမှာစောက်တာမဟုတ်မဒိုင်းနာကိုဆေးကြောင်းသွားတဲ့အချိန်မှာဟိဂရတ်မှာလမ်းမှာစောက်တဲ့ပလီအဲ့ဆိုရင်မဒီနီဇင်္ဒဂီကအဲ့ဒီဟိဂရတ်ကနေစတာဆိုတော့ပလီအလုံးပြိတ်လိုက်ရင်မက္ကာဇင်္ဒဂီဝင်ရမှာမရှိနဲ့အဲ့မုတ်တီရိုလည်းပြောဟာဒီသ်ကိုတခြံတခြံဖတ်ပြီးအွမတ်ကိုမလဲနဲ့တမိုင်းကိုနားမလဲဘာသာပိတ်တာဘာမှမဖြစ်ဘူးဂျီဟတ်ကိုမငင်းမငင်းနဲ့မလို့ရဲဘူးလားခမိုင်ဝစ်ပြီးနေအေးသိမ့်နေဘာမှဖြစ်ဘူးဟိုမှာလုတ်တယ်လေတကယ်တကယ်တကယ်တောင်းရတဲ့ချိန်ကမိန်းမခမိုင်ဝစ်ပြီးတော့ဟိုကောင်တရားဝင်တော့အော်မိန်းမတွေပဲရှိတာလို့ဆက်သွားယောက်ျားတွေအဲ့အချိန်ကခမိုင်ဝစ်ရမှာမချက်ဘူးပေါ့အော်အသက်ကျဖို့ခမိုင်ဝစ်လို့ရအလ္လာဟ်ရှင်ကျွန်တော်တို့အားလုံးထိမ့်သိမ့်တော်မူပါ့မယ်။အာမင်။အဲ့တော့ဒီအကြီးဆုံးသွားတာမဒီနာရောက်ပြီမှာ။အဲ့တော့ဒီကိုပြေးသွားတဲ့ဒီလိုလက်ခံတဲ့သူတိုင်းကမဒီနာရဲ့အမိန့်နဲ့အားလုံးကိုလည်းကျင့်သုံးရမယ်။ဂျီဟာဒ်ရဲ့အာယတ်တွေလေးရာတော်ရှိတာတအားယတ်မှမန်ဆူခ်မရှိဘူး။ဆဘာရဲ့အာယတ်တွေကဂျီဟာဒ်အာယတ်တော်မန်ဆူခ်ဖြစ်သွား။ဆဘာရဲ့အာယတ်ရဲ့အတိတ်ဘဝကိုကြောင်းပလိုက်တဲ့ဂျီဟာဒ်လာပြီးတဲ့နောက်ဘာပြောလဲဆိုတော့ဝတ်ဘူတူဝတ်ဖီရူဝတ်ဘူတူကာဖီရင်းနဲ့တိုက်တိုက်ရင်ဆိုင်ရပြီဆိုရင်နဲ့ဒဏ်ရာရသွားရင်လည်းဆဘာလုံးနောက်မလဲနဲ့ကာဘူးလားဆာဘာတပါလက်ပြသွားတာတန်လန်းလေးအရေကုန်ဖြစ်နေတော့တအားနာတယ်ဒီတန်လန်းလေးအဲ့တော့ရှင်းတူဖို့အတွက်ဖြစ်နေခြေထောက်နဲ့ဖြင်းပြီးဆွဲဖြတ်ပလိုက်အလ္လာဟ်ရဲ့လမ်းမသွားဖို့အတွက်ဒီတန်လန်းဖြစ်နေတဲ့လက်ကအနောက်ဆက်ဖြစ်တယ်။အဲ့ဒါကိုပြောတာသဘလုံးအလ္လာဟ်ရှင်ရဲ့ကျွန်တော်တို့နားလည်နိုင်တဲ့ topic ချင်းနဲ့တော့မူပါလိမ့်မယ်။အဲ့တော့မက္ကာရဲ့မဒီနာရဲ့ဇင်ဒဂီဆိုတာကျွန်တော်တို့ product လောက်ရမှာမဟုတ်ဘူး။အလ္လာဟ်ရှင်ကျွန်တော်တို့နားလည်နိုင်တဲ့ topic ချင်းနဲ့တော့မူပါလိမ့်မယ်။အဲ့တော့အခုကမက္ကာမက္ကာမဒီနာမဒီနာလောက်ပြီးတော့အွမ္မတ်ကိုအားလုံးတဘာလုံးလိုက်ဘာဘာလုံးလိုက်မရေးထားဘူးဆိုရင်လေဆိုင်ရဲနဲ့မရေးတိုင်းစကားဟုတ်ဒီရောက်ရောက်တော့အဲ့ဒါကြောင့်နောက်တစ်ခုခုနပြောလိုက်ပြီတမန်တော်ရဲ့အကြောင်းနောက်ထပ်လည်းပြောပြ Ibn Asakir ကဂျာမဟာဒီသ်တပုလာရှိတယ်တမန်တော်ရဲ့စကားအမိတ်ရှိတယ်တဲ့ဂျန္နတ်မှာရှိတဲ့တကားတိုင်းမှာလာအီလာအီလာလာမုဟမ္မဒ်ရာဆူလုလ္လာဂျန္နတ်မှာရှိတဲ့အပင်တိုင်းရဲ့တိရမှာဒဇိတ်တုံးထုတာတယ်။ဒဇိတ်တုံးထုတာတယ်တိရတိုင်းမှာ။ဒါရေးထားလဲဆိုလာအီလာဟ်အီလ္လာမုဟမ္မဒ်ရာဆူလ္လာ။အလရှ်ရဲ့နဖူးကြီးမှာရေးထားတယ်လာအီလာဟ်အီလ္လာမုဟမ္မဒ်ရာဆူလ္လာ။လောဟ်ကလမ်မှာရေးထားတယ်လာအီလာဟ်အီလ္လာမုဟမ္မဒ်ရာဆူလ္လာ။အဲဒီလာအီလာဟ်ပြီးပြီးကျွန်တော်တို့လွတ်လိုက်တာ။အဲ့တော့မုဟမ္မဒ်ရဲ့နာမည်ကတကားတိုင်းမှာရှိတယ်။မုဟမ္မဒ်ရဲ့နာမည်ကတကားတိုင်းမှာရှိတယ်။အဲ့ဒီကိုရောယူလာတဲ့ဒီနဲမှာရှိတဲ့အရာတစ်ခုဒီလိုလုပ်တယ်။ညခုံးတွန့်တယ်။ညဖူးတွန့်ပြီးတော့ဒီလိုကြီးလားဆို။အဲ့ဒါဆိုမင်းအဲ့ဒီကိုရောနာမည်ရေးထားတဲ့ပိုင်ရှင်ရှိတဲ့နေရာသွားလို့မရဘူး။အဲ့ဒါတခြားနေရာတွေသွား။ခုနှစ်ခက်ရှိတဲ့အောက်ဆုံးမှမူနာဖစ်တဲ့။အဲ့ဒီအပေါ်မှာကမဂျူးစီတွေအဲ့ဒီအပေါ်မှာကဖီရအောင်အဲ့ဒီအပေါ်မှာမူရှိရီအဲ့ဒီအပေါ်မှာဘသူဘသူအစင်းစစ်အလ္လာဟ်ရှင်ကျွန်တော်တို့ထိမ့်သိမ့်တော်မူပါသည်။အဲ့တော့ဂျဟန္နမ်ပဲသွားလို့ရတယ်။ဂျန္နတ်သွားရင်တော့ကိုရောပြောတဲ့စကားတွေအားလုံးကျေကိုကျေနိုင်ရမယ်။မကျေနိုင်လည်းကျေနိုင်၊ကျေနိုင်လည်းကျေနိုင်။ဒါပဲ။အရမ်းမှာတော့သဘောပေါက်တာမမို့ရှိုင်တာကအဲ့ဒီအနေအစဆွဲပြီးခေါ်သွားမှာ။ဒါကြီးရတော့ဒါကြီးရနေပြီးတော့ခမည်းအီမန်ပါဘာဘာပြီးမှအဲ့လိုဆိုကြိုက်တဲ့ဘာသာယူလာ။ကျွန်တော်တို့ကမွတ်ဆလမန်ကိုအမေအဖေပေးလိုက်တာလဲပပိဟာအလ်ဟမ်ဒူလ illah အမေမိဘအားလုံးမုဆလမ်တို့ဒါရင်နဲ့အလ္လာဟ်ရဲ့ကရမ်အလ္လာဟ်ရဲ့ဖဇလ်ကဟဒီသ်ဒီကုရ်အန်ဒီအားလုံးကိုဖတ်ပြီးတော့ဘာသာတွေအားလုံးလေ့လာပြီးတော့ကြအပြေကိုထွက်လိုက်အခုအပြေကိုထွက်ပြီးကြည့်တယ်မုဆလမန်ကဘာလဲအစ္စလာမ်ကဘာလဲခရစ်စတန်ဘာလဲဟိန္ဒူဘာလဲဗုဒ္ဓဆိုတာဘာလဲအားလုံးကြည့်ပြီးတော့မှပြန်ဖတ်တယ်အရှဟဒူအလ္လာဟ်အီလာဟ်အီလလာဝအရှဟဒူအန်နမုဟမ္မဒန်အဗ်ဒူဟူဝရာဆူလူဟာဇာအဘတ်တကေဝဆာဘာရီပြောတယ်ခမည်းရတဲ့ကိုရောဦးလေးဖြစ်ပြီးကိုရောငယ်ကလေးကထိန်းလာပြီး
ဘလောက်တော်တော်ကြာမှအီမန်ယူတာတဲ့ဘာဖြစ်လို့လဲဟဇရတ်အဘတ်ကပြောငါအီမန်နဲ့မင်းတို့အီမန်နဲ့မတူဘူးတဲ့ဘာလို့မတူတာလဲဆိုငါအီမန်ကတာကီကီအီမန်ငါရဲ့အီမန်ကသုံးသက်လေးလာပြီးတော့မှပိကမန်ကလို့လက်ခံထားတာတဲ့ဟာရီကလေးကိုလေပကတိမကကြည့်နေတယ်တဲ့ဒီကလေးကငိုတော့မယ်လို့လာသေးလာပြီးချော့ရတယ်ဆိုဘာဟာနလ္လာဆလ္လာလာဟူအလัยဟီဝဆလ္လမ်သူအရလည်းညိုးလေဒီလိုလိုလိုကျေရရလည်းညိုးနောက်လိုက်ကြည့်ရစောရတာခေလောင်းနာကစားပြရနဲ့စောရမဟုတ်ဘူးဒါကနပဲတပြားတန်နဲ့အယုံနဲ့စောရမဟုတ်ဘူးဘယ်သူမှစဉ်းစားလို့မရတဲ့ကျေရီလာရီနဲ့စောဇဒါပထမဦးဆုံးပြောတတ်တော့ဗဇတ်ကနေစိုးတယ်တဲ့အလ္လာဟူအက်ဘာကဘီရာဝัลဟမ်ဒူလิลလာဟ်ကသီရာဝတ်ဆူဘဟာနလ္လာဟ်ဘုကရတောဝါအစီလာကျွန်တော်တို့ကအရင်တော့တင်းနေပပပပအလ္လာဟ်အလ္လာဟ်ပြန်အဲ့လိုကိုတော်လေအဲ့လိုကိုတော်ကျွန်တော်တို့ဒုက္ခတွေအင်ရှာအလ္လာဟ်ဘယ်တော့မှကျွန်တော်တို့ဒုက္ခမတွေအဲ့တော့အဲ့ဒီကိုတော်ကဘာပြောလဲဆိုအင်နလ္လာဟ်ဘာအသနီဘစ်ဆိုင်ကိုယ်မဲ့ကြံကအမိတ်ရှိတဲ့မုဆလတ်အစ်ဘနီအဘီရှိုင်ဘာကျမ်းမှာငါ့ကိုတဲ့အလ္လာဟ်ရဘ်အစ်ဇတ်ကဓာပေးပြီးလွတ်လိုက်တာဓာပေးပြီးဓာပေးပြီးတော့လွတ်လိုက်တာတဲ့ဒိုင်းမန့်မှတ်ထားစကားတလုံးကြီးတော့ဒီကနေ့ရှာရုခါလာပါတည်ခြင်းစို့ကျွန်တော်ကမှစာဖတ်နေတဲ့ဒီတော့အင်တာဗျူးတစ်ခုကြည့်ရဒီတော့အိန္ဒိယမှာလိုက်တက်နေဆိုတော့နေဟာရမ်ခိုးကဖတ်ပြီးကြတယ်သူအင်္ဂလိပ်အဖေလေးရှိတို့အင်တာဗျူးမှာနေတဲ့ခမည်းရဲ့အမျက်ပြီးတယ်မှာဘသူတွေက black list လေဘသူတွေကလူတက်တောင်းနေလေလူတက်တဲ့နေရာမှာအလိုမျိုးလေးတိုင်းမှာဘသူတွေရှိလဲလို့သူပြောတဲ့နပိုလီယံတို့ဟစ်တလာတို့တဲ့လားအဲ့ဒီလိုလူတွေနဲ့အတူတဲ့မုဟမ္မဒ်လည်းပါတယ်နောအူဘီလာဟ်မင်ဇာမ်ဒီကောင်ကလည်းမွတ်စလင်လေဒီကောင်ကဘာမွတ်စလင်လေအဲ့တော့ဒီကောင်တက်နေဆိုပရမယုံမတိုင်တဲ့အချိန်ကျတော့ယုံကပယ်ချလိုက်အခုလည်းတိုင်တာတွေအလုံးပယ်တယ်မလားစားရတာကိုဘလို့လို့တာကိုလက်ခံလို့ရပယ်ချလိုက်တော့တခါတည်းမီဒီယာကိုခေါ်ပြီးဒရင်းနဲ့မှတခါတည်းလွှင့်လိုက်တော့ဟိုးဆူပရင်ကိုဆိုတာယုံချုပ်ကနေအမိန့်ချလာတဲ့သူ့ဖိုင်ရမှာပါညာဆိုထွက်ပြီးတော့ခက်ပြောရင်တော့ပါလေဆိုတော့တမန်တော်မြတ်ဆရာစံကိုလူတက်အောင်လို့ပြောတယ်မလားတမိုင်းတစ်ခုလုံးမှသမန္တော်ရဲ့လက်နဲ့တက်ခဲ့တဲ့လူတောင်းမှာဘာကြောင့်ပေးတာနားတော့လောကာဖီကိုအလ္လာဟ်ပြောတဲ့ဘယ်တော့အခါမှငါအလ္လာဟ်ခွင့်မလို့ဝရှိရဲကိုငါအလ္လာဟ်ဘယ်တော့မှဂျန်နတ်လည်းမပြောခွင့်လည်းမလို့ဘူးသမန္တော်မြတ်ဆရာကိုတားလိုက်တဲ့အတိဝရှိရဲတည်းရဲ့ကဘာမှာမရနဲ့မူနာဖစ်တယောက်ရဲ့ဂျနာဇာကိုပူတော့ဖတ်ပေးမယ့်အချိန်မှာအာယတ်ကြာအဲ့ဒီကဘာနာရောမတော်နဲ့အဲ့ဒီလိုနမာဇ်ဘယ်တော့အခါမှမဖတ်နိုင်ဒါတွေဝါယတိအများကြီးရှိတယ်အဲ့တော့မုရှရိကတေကိုအလ္လာဟ်ဘယ်တော့မှခွင့်မလွတ်ဘူးတို့တော့တမန်တော်မြတ်ဘာကြောင့်မတတ်ရလဲဆိုတမန်တော်ရဲ့လက်နဲ့တတ်လိုက်ဘယ်တော့အခါမှဂျန်နတ်ကိုညှော်လို့တော့ဘူးဒီအဲ့ဒီတေကြီးဇိုးကိုလည်းတလာခဲ့တဲ့ကိုတော်တရားမောက်ကိုရောမတတ်ဘူးဘာလို့ဒီကိုရောပဲစော်ကန်တမိုင်းမှာကိုရောတရားမောက်မတတ်လေလာကြီးအစ္စလာမ်တမိုင်းမှာမုဆလမန်နှထောင်ကျော်တည်တယ်ရှရီဖြစ်တယ်ကာဖီ9000ကျော်တည်တယ်မုဆလမန်ရဲ့အရင်အတွက်ကဆဟာဘာက3400ပဲရှိတယ်ကာဖီရဲ့အရင်အတွက်က3500ကျော်ရှိတယ်3500ကျော်လူတွေကနေ9000တတိယလူတွေက2000ပဲဘယ်သူအများတာလဲသိလားမင်းအလောက်တော့အောင်းလောက်မရှိဘူးအဲ့တော့ကျွန်တော်တို့ကတမိုင်းမသိရင်အဲ့လိုနွားတရိတ်ဆန်ကြီးရဲ့အပြောအဟုတ်ဖြစ်မှာအဲ့တော့တမန်တော်မြတ်ဆိုတာမတတ်ဘူးဘာကြောင့်မတတ်တာလဲဆိုအဲ့ဒီကောင်တော်မှအလ္လာဟ်လွတ်ပေးပြီးလွတ်ပေးအောင်ဆိုပြီးအလ္လာဟ်ရဲ့ဘက်ကိုလွဲအပ်ပြီးတော့မှဘယ်သူမှကိုတော့မတတ်ခဲ့ဘူးတတ်တဲ့သာသနာအစ္စလာမ်သာသနာမဟုတ်ဘူး။ဂျဟတ်ဆိုတာကမင်းတို့ငါတို့ဘာမှမလုပ်နဲ့ငါတို့ဘာမှလုပ်ချင်မှာမဟုတ်ဘူး။ဂျဟတ်ဆိုတာသွေးချောင်းစီးတာမဟုတ်သွေးစီးခြင်းကိုရအောင်လုပ်တာ။ရအောင်လုပ်တဲ့နေရာမှာအရှိယကောင်က
မရှိမှဖြစ်မဲ့ဆိုရင်တော့သူ့ကိုရှင်းလိုက်ရရေမတက်မှကမ်းမပြိုတော့မှဆိုရင်အဲ့ဒီပြိုတဲ့ကမ်းအထိမှကြောက်တုံးအကြီးကြီးဖားလိုက်ရဒါကမ်းကိုနောက်ဆက်တာမဟုတ်ဘူးဒါကြောက်တုံးအတုံးချတာမဟုတ်ဘူးဒါကကမ်းမပြိုအောင်ကတာအဲ့ဒီအတွက်ဖဲတက်ရအာနေလို့ယာနေလို့ဝါဒနာပါလို့လူတက်နေတာမဟုတ်ဘူးမင်းတို့ငါတို့မလုံးနဲ့ဘာမှလုပ်စရာမလိုမင်းတို့ပြောပြတာမင်းတို့ဒီနဲ့မင်းတို့ကတုံးတာလေငါတို့ကပါလို့ပြေအဲ့တော့အလ္လာဟ်ရှင်ရဲ့ကျွန်တော်တို့နားလည်နိုင်စွာချီးမြှင့်တော်မူပါ့မယ်အဲ့တော့ကျွန်တော်တို့ဒီကနေ့စောရကတက်ပြီကိုရောကရဟမတုလ်လာလမီနဟုတ်တယ်လေရဟမတုလ်လာလမီအာယတ်မှာလည်းရှိတယ်ဟာဒီသ်မှာလည်းရှိတယ်ရဟမတုလ်လာလမီနဲ့မှဒါလည်းပါတယ်ဂျီဟာဒ်လုပ်ခဲ့တာဆိုတော့အဲ့ဒါကြောင့်လုပ်ခဲ့တာဂျီဟာဒ်လုပ်လိုက်တဲ့ချိန်တွန်းသွားတော်တော်တဲ့စီဇန်နဲ့စီမံနဲ့စီမံနဲ့အဲ့စီနိုင်နဲ့ကြည့်တယ်မူစင်ရဲ့ဟာလာတ်အတော်ရဲ့မက္ကတ်ကငါတို့ကဂျီဟာဒ်လုပ်နေတာလေလူပုပ်ကိုရရမုန်းလို့မဟုတ်သူရဲ့ဓာအောက်ရောက်သွားတာတော့လာအီလာဟာအီလာလာဘူးဒါမှသာရဲ့မကြလာတော့ဟာဒီမူစလင်ကငါတို့လူပုပ်ကိုရရမုန်းလို့ဆိုတတ်ဖို့တတ်မှာသူရဲ့လက်အောက်မှာဒီလာအီလာလေးဖလိုက်တာနဲ့လွတ်ပေးလိုက်တယ်မူစလင်ပြောကလက်ဆွဲပြီးအနောက်ကာဘေးလိုက်ရင်နဲ့မတက်ရဘူးอิสลามนับยอดมุสลิมันก็ปลาปีไล่ไอ้กาฟิรกูมาตะยาอูสุรมุสลิมเนี่ยกองก็บลาชิเลยจีซันเนี่ยไซกาตมาตะหยอกกับกาฟิรยูโดกูละเซบีจนตู้โกาบาปีเลยโหลပြောไล่อาชิมาตับพูละเรมุสลิมันก็ตัดลงไม่ได้ตัวดาริโอจี้พี่รอฮะอิสลามสุรปุ๊กกูยิไตแกตาบนาหมอบูสุรตะบอปอกปอกตัวรอฮะคาลิดบินวะลีดปุ๊กกูอีมานยาดาวပြောတာရဟမတ်ဆိုတာဒါနဲ့ဖြန့်ခဲ့တဲ့သာသနာမို့အခလာကနဲ့ဖြန့်ခဲ့တဲ့သာသနာဆိုတာဒါကိုပြောတာဒါပြအဲ့ဒီဒါအောက်မှာအခလာပြဗာလဲဒါနဲ့ဖြန့်တဲ့သာသနာမို့အခလာကနဲ့ဖြန့်တဲ့သာသနာအဲ့ဒါဆိုအလုံးကျုံခံရမှာအလို့လားဟုတ်ကဲ့ပါအရှင်ဘုရားဟုတ်ကဲ့ဆရာအဲ့ဒါကငညက်ဒါကလူနဲ့တော့မဆန်တော့တဲ့ကိစ္စအလ္လာဟ်ရှင်ထိမ့်သိမ့်တော်မူပါပြီအဲ့တော့ကျွန်တော်တို့ကအဲကရာလုပ်တယ်ကဲတဲ့ဆရာကဘယ်လောက်ပြောတယ်ကျွန်တော်တို့မလုပ်ဘူးပြားတဲ့လူပါဝဝပဲပြောမယ်မလုပ်ဘူးဘာလို့ဘာဖြစ်မှာမေးတယ်မလားမေးလို့ရတယ်တဲ့အလ္လာဟ်ပြောတာကျွန်တော်တို့လည်းမေးခဲ့တာကိုကိုစိတ်ကိုငါတို့မှဘာမှမရှိတော့မလုပ်ရင်တော့ဘာဖြစ်မှာမလဲပြောတယ်မလားတကာလေးကျိုက်ရှာတာငါအတွေးထဲ့ပြီအဲ့တော့အလ္လာဟ်ရှင်ရဲ့အမိန့်ကြီးအစ်လာတန်ပီရူယူအဇ်ဒီဘကုမ်အဇာဘန်အလီမာوَيَسْتَبْدِلْ قَوْمًا غَيْرَكُمْ وَلَا تَضُرُّوهُ شَيْئًا وَاللَّهُ عَلَى كُلِّ شَيْءٍ قَدِيرٌ ملونے باما مطلب اللہ تنفرو منور شاؤں کیری فوئین يُعَذِّبُكُمْ عَذَابًا عَلِيمًا اللہ تیا قوم اپویا قوم عذاب کو چھاپین ایک ویل این ویل یوگا ہو چھاپین در اکو با یوگا لے اکو لے یوگا تکو کھینی دے သာယောဂဖြစ်နေတယ်အဲ့လိုယောဂတွေမခင်မတဲ့အဇာပိခတ်တဲ့နဲ့တင်းထန်လို့နဲ့အဇာပိကအလ္လာချပေးမယ်လလလေးမချပေးဘူးလားအိမ်ထဲမှာထိုင်နေတယ်တဲ့မရကနောက်လိမ်နဲ့နေနေတယ်ပြောလို့မရဘူးအမေရိကအချင်းကြီးပြီးသွားတဲ့ကောင်ကိုအိမ်မှာကိုအရှိမအမေရိကအချင်းကြီးတဲ့ကောင်နဲ့အားလုံးမှသွားလိုက်ပုံမြင်မဟုတ်ဘူးညီအားလိမ်နဲ့သွားကြည့်ဒီယဟူဒ်နတ်ရာဘုကုရ်အန်မှာတင်ရတာဘယ်တော့မှမိတ်ဆိတ်မပွဲနေမင်းတို့တွေကိုမင်းတို့မဟုတ်ဘူးအစ်မမိုဟာမတ်ကိုခမည်းတော်ဆိုတာအဝေးခောက်ထားလိုက်သိရင်မရှိဘူးကိုတော့ပြောနေတယ်ဝလန်တရဒွာအန်တယဟူဒါဝလန်နဆာရာဟတ်တာတတ်တဘီအမီလတ်အစ်မမိုဟာမတ်ကိုအရိယဟူဒ်နတ်ရာဘေးချင်းကြီးကိနမမဟုတ်ဘူးလဲဆိုရင်နဲ့အစ်မယဟူဒီတို့မဟုတ်နဆာရာနီမဖြစ်တည်း၍မိခရစ်ယာန်ဖြစ်သွားလိုက်ပြီးသေးတယ်ကဘာမှာအေးသေးပဲဒါပေမဲ့အသေးဇုံးနဲ့နေလာအေးသေးနေလိုက်တေရာနဲ့စပြီးတော့သိုးပြီးတာမှလိုက်မယုံကြည်အဲ့တော့ကုရ်အန်မှာပါပြောလဲယေဟူဒနာဆိုတာမိတ်ဆွေမဖွဲ့နေကာဖီရ်မုရှရစ်ကိုမိတ်ဆွေမဖွဲ့နေဟာမဖြစ်မနေပေါင်းရရင်နဲ့ကိုပေါင်းစိတ်ခွာတာမဖြစ်နေပြောရမယ်ဆိုရမယ်လောရမယ်ကြံရမယ်လောက်ပါကြိုင်ပါပြောပါဆိုပါအ
လိန်ကြီးမြစ်ပတ်တဲ့ပုံစံနဲ့မဆက်ဆံတဲ့အစ္စလာမ်ကိုအထင်သေးတဲ့ပုံစံနဲ့မဆက်ဆံတဲ့တို့တော့စိတ်မပေးလိုက်ဘူးစိတ်ပေးလိုက်အီမန်ပါသွားမယ်အလ္လာဟ်ကြီးကျွန်တော်တို့ထိမ့်သိမ့်တော်မူပါပြီပြီးတော့အလ္လာဟ်ပြောတယ်ဟေးလူဘာဝနေတဲ့မွတ်စလင်တို့ဝယစ်တဘဒီလ်ငါအလ္လာဟ်မင်းတို့ကြောင်းပြနေတဲ့ကောမန်ဂိုင်ရကူမင်းတို့နဲ့တခြားသူတွေကိုငါအလ္လာဟ်ပြောင်းပလိုက်မင်းတို့ညမှာအသာထိုးပလိုက်လူပဲမဟုတ်ဘူးနော်လူတွေကဂျီဟာဒ်လုပ်ခဲ့တာခင်းနေဂျီဟာဒ်လုပ်ခဲ့တယ်နမရုတ်နဲ့ခင်းတက်ကတိုက်တာအဗရာဟာမ်နဲ့အဘာဘီငယ်ရဲ့တက်ကတိုက်တာဖီရောင်းကိုဖားတယ်တိုက်တာဖီရောင်းရဲ့နာမည်မှာခွက်တွေဖွင့်လိုက်ဖားတယ်ဆွတ်ထွက်လိုက်တဘောပေါက်လားဘာဂျင်းကြီးတောင်းကျန်တော့ဖရစ်တာတွေဆင်းပြီးတော့ချတိုင်းတာအလ္လာဟ်အတွက်ခမရကျင်တော့မလို့ကျွန်တော်ခင်ဗျားအတွက်အလ္လာဟ်လို့ရယ်ဘာလို့လို့လဲအလ္လာဟ်ပြောလေအလ္လာဟ်ပြောတတ်ဘူးလားအလ္လာဟ်ပြောဖို့ကြောက်ဘူးလားဟုတ်လားဘာလို့လို့လဲအလ္လာဟ်အလ္လာဟ်မရှိရင်မုစလင်ငယ်မဟုတ်ကဘာလဲပြက်သွားအလ္လာဟ်မရှိရင်ဆိုတာကပြောပိုင်လို့မရှိဘူးအလ္လာဟ်ကအမြဲတမ်းရှိတယ်အလ္လာဟ်ကျွန်တော်တို့ဘယ်မှမရှိကျွန်တော်တို့ပြက်ပြီကျွန်တော်တို့ဘဝပြေးပြီတိမ့်ဒီကနေ့နောက်ထပ်တစ်ခုသမားပြီးမှာတဲ့မွတ်စလင်တွေလက်တဆုပ်ပဲရှိတာတဲ့တမဟုတ်ချင်းဖြတ်စည်းလိုက်တမဟုတ်ချင်းဖြတ်စည်းလိုက်နေတဲ့မှတ်သွားလိုက်ဘယ်နေရာမှာအလ္လာဟ်လို့တားတဲ့လူမရှိဘူးလေအဲ့ဒီနေရာကိုဖြတ်စည်းဖို့အလ္လာဟ်ပေါ်မှာဝါဂျီဘ်ဂျပါမာအဲ့ဒီနေရာကိုတားပြီးအလ္လာဟ်ကမပိုင်ဘူးဘာလို့ဆိုရင်ခင်ဗျားအလုံးမဟုတ်ဗမာပြည်မှာတယောက်မှမရှိတော့ငါတို့မအကုန်လုံးထပြီးတော့ချရည်မိန်းမတွေရောကလေးတွေရောတို့လူတွေအကုန်လုံးထချရည်ဗမာပြည်မှာမွတ်စလင်မကြံတော့ဗမာပြည်မွတ်စလင်မကြံဗမာပြည်လည်းမကြံဘူးကျွန်တော်ပြောတာကဟဒီစ်ကပြောတာအဲ့ဒီအချိန်ကြီးကယာမတ်မလာဘူးတဲ့ဘယ်အချိန်ကြီးဟတ်တာတကူလို့အလ္လာဟ်အလ္လာဟ်တယောက်ရှိနေတယ်မင်းတို့တည်းမှာအလ္လာဟ်ဆိုတဲ့လူဆိုရင်ကဘာမပြတ်ဘူးကဘာကဘာကြီးကဘာရဲလက်သေးကိုလောက်ရှိတဲ့နိုင်ငံတခုဆိုတာသိရင်မရှိဘူးလူဘာမွားနဲ့လို့ပြောငါအလ္လာဟ်ပိုင်နဲ့မြေမှာနေပြီးတော့မင်းငါတို့လူဘာမွားနဲ့ငါအလ္လာဟ်ကျင်းတဲ့အထိပဲမင်းကဘာမှနေရငါအလ္လာဟ်ကျင်းတဲ့အထိပဲအပွင့်နဲ့တက်ပြီးနေရမှာမဟုတ်ထောင်နဲ့ပို့လိုက်တာမမြင်ဘူးလားဒီကနေ့တော့ကမရာနေရာမှာရှိလို့ဂုံပေးနေတာကြောက်ပြီးတော့မင်းလည်းအိမ်များပြုတ်သွားရင်ကျွန်တော်တို့လိုကောင်းလို့အိမ်မှာဖနက်တော့မသိင်ကန်ဘူး။ဒါအသိရှိတာ။တိတ်ပြီးတော့မာနမတက်နဲ့လို့ပြော။အဲ့တော့အလ္လာဟ်ရှင်ရဲ့ကျွန်တော်တို့နားလည်နိုင်တဲ့တော်ဖီချင်းနေတော်မူပါဘူး။ကြောင်းပေးလိုက်မယ်တဲ့။ဟာအခုဟိုမင်းသမီးတွေအများကြီးပဲထိုင်းရအစိုးတော်တွေမွတ်စလင်တွေဖြစ်ကုန်ပြီဆိုပျော်နေတယ်။ပျော်တယ်မလား။အဲ့လိုပဲကိုရောရဲ့ခင်ပါလေကိုရောရဲ့ဝဖာခိကန်ဒီမှာအာယတ်ချလာအိဇာဂျာနဆရူလလာဟီဝလ်ဖတ်ဝရအိတ်န်နာစယဒခူလူနာဖီဒီနလာဟီအဖဝါဂျာကိုရောပြောတယ်မကြခင်ငါအလိုက်နုစရတ်လာတဲ့အချိန်ကိုမင်းသတိရအကဲကိုရောကသိမြင်ရပြီဘာလို့လဲလူတွေကအုံလိုက်အဖွဲလိုက်အစ္စလာမ်ပါဒနာရေကိုဝေလာရအောင်မြင်ရပြီဆိုရင်နဲ့ဖဆတ်ဒီအတင်ကိုရောအလ္လာဟ်ရဲ့ကျေးဇူးလို့ပြောတယ်။အလ္လာဟ်အလ္လာဟ်ကိုကျေးဇူးတင်ချီးမွမ်းတယ်။ပြီးရင်လည်းဝတ်တောကိုဖစ်ကိုရောပြောတာကိုရောအတင်ကိုရောရဲ့အစ်တိဖာဖတ်အစ်တိဖာဖတ်လူတွေဝေလာပြီဆိုရင်မပြောနဲ့အခုအာယတ်မှာပြောတာမင်းတို့မလို့ရအဇာဘ်အကြီးကြီးပေးမယ်မင်းတို့နေရာမှာလူအသာထိုးမယ်မွဆလမန်တယောက်ကိုထုတ်ဖို့ရှိတယ်အုံနောက်ထမသေးထားလိုက်တယောက်ဝင်လာရင်တယောက်ပြုံးနိုင်ခြင်းရှိတယ်အဲ့ဒီတယောက်ငါဖြစ်ရင်ဘဝသွားပြီမထင်လိုက်နဲ့အာပျော်စရာကြီးမွဆလမန်နေဘယ်နဲ့တဲ့မွဆလင်ဖြစ်သွားတာဒေါက်တာဂါကင်လိုက်ပြောလိုက်လို့ဘလောက်မွဆလင်ဖြစ်သွားတာမွဆလင်ဘလောက်ကာဖီဖြစ်သွားတာရောမသိဘူးလားဒေါက်တာနာဂါကင်လိုက်ကိုယ်တိုင်ကာဖီဖြစ်သွားတာရောမသိဘူးလားကုရ်အန်မှာလည်းဒီအာယတ်ကမလို့ဘူးတဲ့ဒီအာယတ်ကဒီနာမမရှိအောင်တဲ့အမေကဟိုတမန်တော်ထက်ဆာဟာဘာထက်ကြီးသွားလို့ဒါဘောပေါ့အလ္လာဟ်ရှင်ကကျွန်တော်တို့ထိမ့်သိမ့်တော်မူပါပြီအဲ့တော့ဘာပြောလဲမုစလမန်ဖြစ်လာပြီဆိုပြောမနေနဲ့တဲ့ဒီအာယတ်ကြတော့ဆာဟာဘာတွေကအလွန်ပဲအလ္လာဟ်ရဲ့နုစရတ်ရဲ့
ခဘာဆိုတော့ဆာဟာဘာတွေပြောနေတယ်ဟဇရတ်အဘူဘကာဆစ်ဒီကဘောင်းမှာငုံနေဟဇရတ်အဘူဘကာဆစ်ဒီကဘောင်းမှာငုံနေဆာဟာဘာတွေပြောတယ်ဒါပြောပြာကိစ္စမဲပါလို့ငုံနေဟဇရတ်အဘူဘကာဆစ်ဒီကပြောတယ်မင်းတို့နားမလဲဘူးဒါပေမဲ့ဒီကံကဘာရဲ့နေဝဖာဖြစ်တော့မယ်ဆိုတဲ့အိရှာရာပဲဘလူလူအိရှာရာလေလူတွေအစ္စလာမ်နဲ့ဝင်လာတာမင်းကအဲ့ဒီအလ္လာဟ်ကိုကျေးဇူးတင်မင်းအစ္စတိဂ်ဖာဖာအလ္လာဟ်ရဲ့ကူညီတဲ့အချိန်ကိုတရိယဒါကအလ္လာဟ်အကူအညီပေးတဲ့အကြောင်းကိုပြောနေမဟုတ်ဘူးတဲ့လူတွေအားလုံးအလ္လာဟ်သဘောပေါက်ခွင့်ပေးလိုက်ပြီဆိုတာဒါကိုရောအတွက်လုံလောက်သွားကိုရောထိုက်ရှင်းပြဖို့စိတ်မလိုတော့စိတ်ရှင်းပြဖို့မလိုတော့ရင်တဲ့ဒီလူကညက်ွက်ရောက်တော့မယ်ဆိုတာသိရဂျီဟာဒ်နဲ့ပတ်သက်ပြီးတော့လေပြောတဲ့ဇာတ်ရည်ပုံတော့မယ်ဘယ်လားပြောတဲ့ဇာတ်ရည်ပုံတော့မယ်အဲ့တော့မကုံကြီးမှတန်ဖိုးထားဒါဆိုရင်အလ္လာဟ်အများကြီးခင်ဗျားတို့ကိုမောက်ကပေးမယ်အခွင့်အရေးပေးမယ်ဒီမောင်းရင်တော့ပြေးသွားမှဟာအခုမှမော်လီစွာပေးလို့ပုပ်ကိုရှိကောင်းမှဆိုတာအဲ့ဒီအိမ်မက်တွေအဲ့ဒီဇာတ်ရည်ကကားဆိုတာကာဖီတွေပြောဖြစ်ရင်ကောင်းလေစွာويقول الكافر يا ليتني كنت ترابا قران کا اللہ تو لائی دے ہو نے چلو عذاب پی پی جو سی دے نوا مشی دے نوا کھوے گئے یہ قیامت میں کا مشی دے کون جو تٹ پی جو میں تو کھوے لائی دے کھوے کھوے پیڑا نی جی پھٹ دو اكو ترو نیا وا پی لو ابھی دی تریتا نی گانا الاو تھے سو رو اكو ترو چی پیڑا ما تھا دے ngaro لے دے گبا ما کھوے پھی کاں ما دی کنے ကိုယ်အယူအကောင်းကိုင်ရင်ငါတို့ပြန်ကြိုက်ပြီးတော့မြေကြီးဖြစ်သွားရင်ကောင်းလေစွာတဲ့ဘာလို့လဲအခုကြီးပြားကြီးအပေါ်မှာရက်နေရအပေါ်မှာနေ90ပြီးတော့ဘာသိမှလဲဘာမင်းမှလဲဘာမသိဘူးကိုင်းကြီးတည်းမှာပေးရထားတဲ့ပလိန်အခုဒုက္ခတဲ့တွေဒုက္ခပေးတယ်မလားမနေ့ကအဲ့ထက်ခက်ခဲတဲ့အခံရမှာသူတို့မသိဘူးမုဆလမန်နေမလိုက်အခုအချင်းချင်းဒီမှာလာတယ်မလားညက်လေးပဲလုံးလိုက်ဒီဆရာကငါတို့တိလည်းမသိဘူးတိလည်းမသိဘူးတို့ဘယ်လာလာဘာပဲဖြစ်ဖြစ်ဒါနဲ့သူငါတိတာမွတ်စလင်ဆိုအလ္လာဟ်ကိုလက်ခံနေငါလည်းအလ္လာဟ်ကိုလက်ခံအဲ့အတွက်ငါကအလ္လာဟ်အတွက်သူ့ရဲ့စကားကိုလာပြီးနားထောင်နေအလ္လာဟ်အတွက်ဖြစ်တယ်လို့ယုံလိုက်ရင်အရေးမရှိမဲ့မနေ့ပြက်ကြာမသိမှာငါရဲ့အရေးပြီးမယ်တဲ့အလ္လာဟ်ဟဒီသ်မှာဒီနာခိုင်ရင်ခိုင်ရင်အလ္လာဟ်အရေးယူပြီးသွားတခါလေလက်မဝဲသွားခမလက်မမရောဘူးဒီမှာဘေးမှာခိုင်နေတဲ့ကိုယ့်ရဲ့မိတ်ဆွေဒါလိုက်အင်းကြီးတင်ပဲသူနဲ့တက်ကြပြီးတော့ဟတ်ရှိတယ်လို့ပဲစိတ်ထဲမှာတွေးလိုက်အခုထိုင်ရင်းနဲ့တယ်လေငါတို့ကိုပေါင်မတင်ထားဘူးသဘောကအလောက်ကလေးပဲတွေးလိုက်တာနဲ့ခမားအိဘာဘက်ပြည့်စွာခမားမှရှိတဲ့ဂုဏတွေအားလုံးကိုဆွေးရက်လှုပ်လိုက်မယ်နည်းလာပိုင်းဒီမှာထိုင်နေရင်းနဲ့လှုပ်လို့ရတယ်အော်အမေကိုကြည့်ရင်ဟတ်နဲ့ဥမာရရဲ့စွာပြရတယ်ခမားအမေအခုပါမမပါဒါနဲ့ကျွန်တော်ပြောကျွန်တော်ဟာဒီသ်ကိုနဲ့ပြောဆရာကျွန်တော်ကကြောင်းမှာကျွန်တော်အမေကအိမ်မှာဘလို့လို့ကျွန်တော်ဟာဒီသ်ကိုချက်ချင်းအမလုံးမှာလဲလို့မင်းအမေကိုတဲ့မျက်စိထဲမှာပုံဖော်ကြည့်လို့မရဘူးလားနှလုံးသားရဲ့မျက်စိနဲ့အမေပုံဖော်ကြည့်လို့မရဘူးလားခိုင်ရင်ခိုင်ရင်နဲ့အမေရဲ့မျက်နှာလေးကိုမြင်လိုက်အော်ငါတို့အမေဒီလောက်အသက်ကြီးသွားတာငါတို့ကိုရဟမ်လုံးလုံးပြီးကျေးပြီးတော့ဒီလောက်ကြီးငါတို့ရဲ့အပေါ်မှာဒုက္ခခံရတဲ့အမေဆိုပြီးအဲ့ဒီအမေရဲ့မျက်နှာလေးတဆဝလုံးလိုက်ခိုင်ရင်ခိုင်ရင်နဲ့ဟဇရတ်ဥမာရရဲ့သဝါဗျာမလုံးနိုင်လားအခုလုံးလိုက်လေပြောရင်ပြောရင်နဲ့တခါလေးလုံရင်တော့အလ္လာဟ်ကျွန်တော်တို့သဝါဗ်ပေးရင်တော့อินชาอัลลอฮ์อัลลอฮ์ใช่มั้ยကျွန်တော်တို့လက်ခံတော်မူပါစေဝလာဘဒရူဟ်ရှိုင်အ်သူတို့ကအဲဘာအဖြက်လုံလာမှလုံးမှာမဟုတ်တော့မင်းတို့နေရာမှာကြောင်းကြီးရင်မင်းတို့လူဒုတိယတမားလေးလာမှာမဟုတ်တော့ပေဘူးလားနောင်မွတ်စလင်ညီနမားငါးကြိမ်ကုရ်အာန်နဲ့ကျွန်တော်တို့ဟဟန်ကုကုကဟိုမွေးရပါမွတ်စလင်နမားမတော်လူဘာဝနောင်မွတ်စလင်ကိုအပြစ်ကိန်းနဲ့မပိုင်ဘူးဘာလို့အပြင်သေးတာခုနပြောပြီးသွားရင်ကလီမာဖတ်လိုက်သူနဲ့ကိုယ်နဲ့လဲတယ်ပဲနောက်တစ်ခုပြောလိုက်မာအစီစင်နဖရတ်ဝါဂျ်အာစီစင်နဖရတ်ဟာရမ်မာအစီစင်ဂုနာဒုစရိုက်လုပ်ငန်းအဲ့ဒီလုပ်ငန်းကိုယွန်ခြင်းကဝါဂျ်အရေးကြီးတယ်ဒါနဲ့အဲ့ဒီအလုပ်လုပ်တဲ့လူကိုယွန်ခြင်းကဟာရမ်ဟာခိုးတယ်အရက်တောက်တယ်ဇီလာလုပ်တယ်သူများမိမယူတယ်
ဒီအလုံငန်းကတော်တော်ယွန်းကြာဒါညက်ပတ်တဲ့အလုံအဲ့တော့အခုအဲ့ဒီလုံငန်းကိုကြည့်တော့ယွန်းနေဒါနဲ့အဲ့အလုံလုံးတဲ့သူ့ကိုယွန်းရင်ဟာလာအဲ့တော့ပြောတယ်မင်းနောက်ငါတအားရခြင်းဒီအလုံကိုဖယ်လိုက်လေဒီလာလို့တော့ဖယ်လိုက်သူ့လည်းကောင်းတလုံးကိုယ်လည်းကောင်းတလုံးပါကွာလို့မြတ်တို့ကြောရအောင်မင်းနဲ့သူနဲ့ပါကွာလို့မုတ်သိမ့်မထားတဲ့လို့ကွာအထင်သေးတယ်အတင်းသေးတယ်သူမုတ်သိမ့်ထားလိုက်ရင်ကိုယ်နဲ့သူနဲ့ပါကွာသေးလို့ဒီဟာတခုတည်းမလားမင်းနဲ့ပါသူ့ထားရအောင်လို့ဒီဟာရမ်ကုလာနဲ့လွတ်ရအောင်လို့ကြွယ်ရမှာဒုအာလုပ်ဖူးလားအဲ့ဒါမို့လို့အဲ့ဒါမို့စလေဒါအဇ်ဥမာတင်ပေးခဲ့တာတရားအရက်တောင်းနေတယ်ဆိုရင်ယာအလ္လာဟ်ကုလ်ဝလ္လာဟ်အဟဒ်အလ္လာဟ်ဆမတ်ဆူရာအခလာစ်ဖတ်ပြီးတော့ယာအလ္လာဟ်တို့ရဲ့ဝိညာဉ်ကိုပို့ပါဤသူ့ကိုအလ္လာဟ်ဟီဒါယတ်ရဲ့အကြောင်းကဖြစ်စီပါကျွန်တော်ရဲ့ဒီသဝါဘလေးနဲ့ကိုရမှာအဲ့လိုတိုးပြီးတော့စိတ်ထဲမှာအကောင်းလို့ပြီးတော့ဘိုင်းလို့တွားခေါ်လိုက်တာနဲ့အဲ့ဒီဘိုင်းဆိုတဲ့အတန်ကဟီဒါယတ်ရဲ့အကြောင်းကဖြစ်တယ်ဒီကနေ့တော့မဟုတ်မင်းတို့ကောင်းနေတောက်တဲ့တောင်းနေရပါဒံတော်တရစ်မရှိတော့အစ္စလာမ်ကပြထားတဲ့နိလမဟုတ်တော့အရှေ့လိုလဲဟီဒါယတ်မရဘူးကိုယ်တိုင်ဂုဏပြန်ရပါအဲ့တော့ဂုဏရဲ့လုံရဲ့ကိုယုံခိုင်းတာလုံတဲ့သူ့ကိုမယုံခိုင်းဘူးအဲ့တော့လုံတဲ့သူ့ကိုပြောတယ်မင်းဒီအလုံးလုံးနေဒီအလုံးကငါတအားယုံတော့မင်းနာလာလို့မရမင်းနာလာလို့မရတအားအရေးကြီးလဲအိမ်သာလို့ပဲအမြန်လာပြီးပြန်ပြေးရဘာလို့ဒီအနတ်နေငါတို့မခံနိုင်တယ်လောက်အဲ့တော့ဒီကနေ့ heavy လောက်ပြီးတော့အဟုတ်ကြီးတဲ့ခြေနေတာကိုကိုကိုဂူလာလောက်တဲ့သူ့ကိုယုံခိုင်းတာမဟုတ်တေချာနားထောင်တော့ဂူလာကိုယုံခိုင်းတာရှိရစ်ကိုယုံခိုင်းတာမုရှရစ်ကတော့ဒါနဂျစ်ကသူကပါလို့လေရှိရစ်လုံးလို့အဲ့တော့မှတ်ထားရမှာကျွန်တော်ခမားအလ္လာဟ်ထိမ့်သိမ့်စောင့်ရှောက်တော်မူပါစေသူတို့ကတဲ့အဖြတ်လုပ်ငန်းလေးလုံးမှာမဟုတ်ဘူးတဲ့ဝလ္လာဟူအလာကုလ်လီရှိုင်းအင်ကဒီငါအလ္လာဟ်လုံးခင်တာကိုလုံးလို့နိုင်တဲ့အရှင်ဖြစ်တယ်အလ္လာဟ်ရှင်ရဲ့ကျွန်တော်တို့နားလည်နိုင်တဲ့တော်ဖီချင်းမြင်တော်မူပါစေ။အရောကျွန်တော်တို့ကဘာလို့ရမှာလဲဆိုအလ္လာဟ်ဘက်ကိုလက်ပြန်တယ်။အခုတိတာကအောက်မှာအမျိုးသမီးတွေအစီအစဉ်လည်းရှိတယ်တဲ့။ကျွန်တော်တို့ကအမျိုးသမီးအစီအစဉ်တွေပါမပြောဘူးတကယ်တမ်းတော့။ခဲဘယ်လိုပဲပြပြရှိတယ်ဆိုတော့အမျိုးသမီးတွေကအမျိုးသမီးတွေပြည်ရမှာပါလဲဆိုယောက်ျားရဲ့ခြေနှက်မှုအောက်မှာဂျန်နတ်ရှိတယ်။သားသမီးတွေကိုပြောလိုက်တဲ့မိဘရဲ့ခြေပွားအောက်မှာဂျန်နတ်ရှိတယ်။အမေရဲ့ခြေထောက်အောက်မှာဂျန်နတ်ရှိတယ်တဲ့။အဲ့ဒီဂျန်နတ်ရဲ့တော်တန်ကအဖေ။ဘလောက်မိုက်လဲအစ္စလာမ်က။အမေကိုစိတ်ညစ်အောင်လုပ်ရင်တကားမရှိဘူးပိတ်ထားမယ်။အဖေကိုစိတ်ညစ်အောင်လုပ်တကားအဖြစ်ရောက်ပြီးတော့မပါဘူး။အမေရဲ့ခြေပွားအောက်မှာဂျန်နတ်အမေရဲ့ခြေနှမ်းမှုအောက်မှာဂျန်နတ်အဖေရဲ့ခြေနှမ်းမှုကတော့ရမယ်အဲ့ဒါဆိုရင်အင်ရှာအလ္လာဟ်ကျွန်တော်ခမားလွယ်လွယ်လေးဂျန်နတ်နောက်တစ်ခုပြောပြမယ်ခြေထောက်နန်းချင်းမပိုင်ဘူးအစ္စလာမ်မှာဟုတ်လားတအားချစ်လို့လို့မရခြေထောက်လည်းနန်းခွင့်မရှိဘူးလူရဲ့အစ္စလာမ်ရဲ့ဂုဏ်ကိုအလ္လာဟ်ပေးထားတယ်လက်ဘုဇရုတ်တီအာလီမီကိုယ်တည်းမိမြတ်တဲ့လူတွေရဲ့လက်ကိုနမ်းပိုင်ခွင့်ရှိတယ်။အကြီးတွေကအငယ်ကိုနှစ်ဖူးနမ်းပိုင်ခွင့်ရှိတယ်။တမန်တော်ရဲ့ဆွေတော်ဆာဘာကိုနှစ်ဖူးနမ်းခဲ့တာရှိတယ်။ဆာဘာတပါးကိုဒီနားရဲ့အောက်မှာဒီနေရာမှာနမ်းခဲ့တာရှိတယ်။အဲ့ဒီဆာဘာကအဲ့ဒီစစ်ပွဲမှာဟာဇတ်အဗ္ဒူလာဘင်ရဝါဟာတခင်သူတည်သွားတဲ့ဒါဒီစစ်ပွဲမှာဇက်ပြက်မယ်ဒီစစ်ပွဲမှာရှဟီးဖြစ်မယ်။ဒါအိရှာရာအဲ့တော့လက်ကိုလမ်းလို့ရကိုရဲ့တပည့်ရဲ့ကလေးဆိုရင်တော့နဖူးနဲ့ဘုန်းကြီးပါနဲ့ကလေးလေးဆိုရင်ဒါဒူအာပေးတာဆရာတွေကဒါမကြည့်ရမယ်အာမင်းမိမောဒူအာပေးတယ်ဆိုနမ်းလို့မရဘူးအဲ့လိုနမ်းနဲ့ဒူအာပေးမယ်ဆိုရင်ဆရာအရင်တော့ပါချကျွန်တော်ဒူအာအရင်ယူလို့ဆရာစပါရှိတာမရှိလားအရင်ဆမ်းရမယ်လို့ဆရာသူတော်စင်ဟုတ်မဟုတ်အဲ့တော့ကျွန်တော်အရင်ပါတစ်ချက်ရိုက်မယ်အပြင်းပြင်းနဲ့ပြီးဆရာစပါရှိတယ်ဆိုရင်ကျွန်တော်မိမောက်ပေးနမ်းမယ်လို့သူတော်စင်မလို့လို့ဒါဆိုရင်တော့အဆင်ပြေအလ္လာဟ်ရှင်ရဲ့ထိုင်သိမ်းတော်မူပါပြီအဲ့တော့ဘာပြောနေရလဲအမေဟဒီသ်မှာဟဇရတ်အာအိရှာရဒီအလ္လာဟ်တာလာဟာကျွန်တော်တို့မိခင်မွန်ကြီးကသင်ပြတော်မူတဲ့က
တမန်နဲ့ဖုရားအမိန့်ရှိတယ်တဲ့အကျဉ်တူကလေလားအကျဉ်တူကမိမိရဲ့မိခင်ရဲ့ခြေတော်ကိုတစ်ခေါက်နမ်းရှုံမယ်ဆိုရဲတဲ့သူနှခမ်းအရာဂျန္တ်ရဲ့တကားမှဖြင်းသွားပြီအမေရဲ့ခြေတော်ကိုနမ်းလိုက်ဂျန္တ်ရဲ့တကားမှသူ့ရဲ့နှခမ်းဖြင်းသွားပြီဆိုတော့နှခမ်းဖြင်းထားတဲ့လူကဘယ်သွားမှာအဲ့ဒီဂျန္တ်ပဲသွားမှာပေါ့အဲ့တော့ပြောချင်တာကဘာလဲဆိုအမေရဲ့ခြေတော်ကိုနမ်းလို့ပိုင်တယ်တံပိုးထားပြီးတော့နတ်နဖူးတင်လို့မပိုင်နဖူးကအလ္လာဟ်ပဲကုရ်အန်ကနတ်ညတိပေါ်တင်နဖူးပေါ်တင်လို့မရလူတယောက်ကုရ်အန်မလာရင်နဲ့မတက်ရက်ပိုင်ဝင်ရှိတယ်ဟဇရတ်ဂန်ဂူရီရမ်တူလာအလိုက်ရေးတာဟာဖစ်ဆက်တယောက်လာရင်ဟာဖစ်ဆက်ကဘာမလို့သူလည်းလက်နှစ်ဖက်ခြေတော်နှစ်ဖက်ကောင်းတလုံးငါလည်းလက်နှစ်ဖက်ခြေတော်နှစ်ဖက်ကောင်းတလုံးဒါနဲ့သူကမှကုရ်အာန်ရှိတယ်ငါရဲ့အချစ်တော်ရဲ့ကလာမ်ကိုသူတင်ထားတဲ့ပုံကိုဆိုပြီးတော့သူ့ကိုယ်မုံအထဲမှာရှိတဲ့ကုရ်အာန်ကိုအဲ့လိုမတည့်ရချင်းကဣဘာဒတ်မတည့်ရချင်းအောင်ဆောင်းလိုက်နောက်ဆုံးဟာဖစ်သက်လာဆိုထားမလို့အဲ့လိုလေးလုံးလိုက်တာဣဘာဒတ်ကုရ်အာန်ကိုအလောက်ကလေးချစ်ယုံနဲ့လဲအလ္လာဟ်ဂျန္နတ်ပေးနိုင်အဲ့ရတမာတယောက်ရှိတယ်နေ့တိုင်းမူပြီးမောက်ဟောမူနေတကယ်ကြတော့အဲ့လိုမူပြီးလာရင်လာရင်လည်းစူရာပါတီးယအာယတ်လေးတခုရေးတာကမြေကြီးပေါ်မှာကြာနေတာဝါကဝါကမြင်တော့ကောက်ပြီးဟာဒီကောင်းနေလဲစိတ်ကမရှိဘူးဆိုခေါင်းမိုးမှဆိုးလိုက်ဆိုးပြီးအိတ်ကျော်သွားတောက်ထားတာဟုတ်စူရာပါတီးယအလ္လာဟ်ဂျလာရဘီလ်အာလမီတာအာယတ်လေးစာရွက်ပြီးတော့ခေါင်းမိုးမှဆိုးလိုက်တယ်ဆိုးပြီးအိတ်ကျော်သွားတော့ကိုရမဲဆက်ဆက်လာပြောတယ်ဟေးမြောအလ္လာဟ်ဂျန္နတ်ပြိုင်ဟင်ဘယ်လိုဖြစ်လို့ငါတက်တလုံးအယတ်တမလာပြောတာပြည့်ပြည့်ကောင်းလည်းမဟုတ်အိမ်မှာတမန်တော်မြတ်စွတ်စံပူတော်တိုင်းကြွမြန်လာပြီးတော့ပြောနေတယ်ဟေးမင်းကအလားတဲ့မဖိရက်လောက်လိုက်ပြီတဲ့မင်းကိုဂျန္နတ်ပေးလိုက်ပြီတဲ့ဘာလို့လဲသိလားတဲ့သူ့ရဲ့ကလမ်တရားလေးတအားရဲ့လင်းကြီးကြီးပေါ်ကြနေတာဩအလ္လာဟ်ရဲ့ကုရ်အာန်မြေကြီးပေါ်နဲ့မပင့်တော်ဘူးဆိုမပြီးအပေါ်တင်လိုက်လို့ကုရ်အာန်ကိုမပေးလို့မင်းဘဝကိုမလိုက်တာဆူဘဟာနလ္လာမင်းဘဝကိုမပီးလိုက်တာဂျန္နတ်ရောက်တယ်ဆိုတော့ချက်ချင်းအမှုပြေပြီးဓာပြီးရေချိုးပြီးဆလာတုတောင်းပါဖတ်ပြီးသူတော်စင်ဖြစ်သွားအဲ့သူတော်စင်နာမည်ကျွန်တော်မေ့သွားလို့တကယ်ကိုအစ္စလာမ်သမိုင်းမှာအလွန်ကြီးမားတဲ့သူတော်စင်ကြီးတစ်ပါးဖြစ်အာယတ်လေးပဲကျွန်တော်တို့ကြတော့မယက်သိကမှာဘစ်စမလာရမန်နီရိုင်းဆက်လိုက်တယ်ပြီးဖြဲပြီးတော့မော်စင်အမိုက်ပေါ်မှာဗျမ်းလို့ပြက်လိုက်ကျွန်တော်တို့ကိုယ်တိုင်အဲ့ဘစ်စမလာကိုဖြဲဖြဲပြီးယူရတာမနည်းဘူးတခါတည်းဖိဇာမှာအကုန်လုံးနာမည်တွေရေးရေးရေးပြီးတော့တေးအိုင်နဲ့ရောက်ဟိုးရောက်နဗီတွေရဲ့နာမည်မုဟမ္မဒ်ရဲ့နာမည်အလ္လာဟ်ကဂျန္နတ်ရဲ့အပင်တွေမှာရေးတယ်အရက်စ်မှာရေးတယ်ဒဂါမှာရေးတယ်ကျွန်တော်တို့ကမုဟမ္မဒ်အစ္စလာမ်မုဟမ္မဒ်ဘဒူမုဟမ္မဒ်ဘာမုဟမ္မဒ်ဆလီမ်အကုန်လုံးအမိုက်ပုံးမှာသတ်ဆူရမ်လာမနေ့ပြန်ကိုတော့မမေးဘောဩငါနာမည်မင်းတို့လက်ထဲရောက်တော့အမိုက်ပုံးရောက်တယ်ဖိဇာပိတ်တဲ့နေ့ငါတင်ပေးခဲ့လားအဖြေမရှိမုဖတီဆန်နဲ့မဖြေနိုင်อิสลามตะมัยมาไผ่ซะตะมัยมีชื่ออะมุฟตีเซยะไผ่ซะมาแล้วนามเนี่ยป่ะเลยอัรบีนามเนี่ยอมัยกงก็ย่องนี่တော့มุฟตีซะมาแล้วเนี่ยโกรอบลุอ๋อมิงละงามมูฮัมมัดเนี่ยนามเนี่ยเดี๋ยวเราไปแต่นเนาะลุอมัยกงปูไล่ตาพอสุภีไหนเนี่ยมุฟตีเนี่ยไผ่ซะไผ่ไผ่ซะก็ยะฮูดนัสราถิ่นไปไล่ตามะถิ่นเนี่ยเตเตเลเนี่ยอจีจีที่อกงตึ้งจีนี่ยะฮูดีခင်ဗျားကျွန်တော်မက်ဆက်နဲ့အလုံးမလုပ်ဘူးလေမိန်းမယူတာမက်ဆက်နဲ့မဟုတ်ဘူးခလေးမွေးတာမက်ဆက်နဲ့မဟုတ်ဘူးစီးပွားရေးလုပ်တာလည်းအဆင်ပြေနေဘတ်တော်ပြီးပတ်ဆိုင်ရရင်ပြီးရောဟောသူတို့ကအဲ့လိုမဟုတ်ဒီနေ့ရလာရင်အစ္စလာမ်ကိုဘယ်လိုတိုက်ချင်ဒီစီးပွားရေးကိုနင့်နိုင်နင့်လာပါသေးတင်းကြီးကံကြီးရင်းပင်းပြီးတော့လုပ်ဖုံးထားမယ်ပြီးထားမယ်ကိုကာကိုလာဒီကနေ့ကဘာတစ်ခုလုံးမှကြော်ချားနေအစ္စလာမ်ကိုဖျက်ဖို့အတွက်၁၀ရာခိုင်နှုန်းသုံးတာမွတ်စလင်ရဲ့ပတ်ဆိုင်နဲ့မွတ်စလင်ကိုတတ်ပြမယ်တဲ့ကျို့ကျွန်တော်ပြောဘယ်လိုလုပ်ပေးမှာငါတို့ယူနေတာမှမဟုတ်တာကျွန်တော်တို့ဖြေခဲ့တဲ့ကြားလေငါတို့ယူနေတာမဟုတ်ငါတို့ကြည့်ရငါတို့ပတ်စံတောင်းပြီးတတ်ဖို့မင်းတို့ဖလန်းနဲ့ရိုက်လိုက်ဒါနဲ့ဒီကနေ့ကျွန်တော်တို့ပတ်စံနဲ့ကျွန်တော်တို့ပတ်တာအခုပါလက်ဆိုင်မှာလုံနေတဲ့ဟာတွေအားလုံးက night company night candy night တိတ်ပါတဲ့အဝိစာဝိချင်းမပိုင်မှုဒီဘန်မှာဖတ်သွားပေးပြီးသား night တိတ်ပါတဲ့အင်ဂျီဒါကအစ္စလာမ်ဖြတ်ဖို့အတွက်ဒီ company ထောင်ထားတာ
အခုကိုကာကိုလာကုမ္ပဏီဝင်ငွေရဲ့၁၀ဘုံတဘုံအမြဲရဲ့မဟုတ်ဘူးဝင်ငွေရဲ့၁၀ဘုံတဘုံအစ္စလာမ်ကိုဖြတ်ဖို့အဲ့တော့ခမည်းတော်ညည်းစဉ်တရားရတဲ့လူတက်တဲ့အစ္စလာမ်တာဖို့ဖယ်ဖို့တဲ့လူမတည့်ရအရှိခွဲရမို့တင်သေးတာမဆက်ရလို့တုံးပြမလို့နေ့တိုင်း၅ချက်တက်တဲ့ထဲရင်တော့သွားပြနေလူအိုင်လေသေးုံတိုင်းတုံးလိုက်ဘာမှကိုနာမဖြစ်ဘူးဒါနဲ့မဆက်ပြက်လို့ကလေးငွေမဆက်နဲ့ငွေဒီကြရမယ်အစ္စလာမ်ကြရမယ်ငါတို့ကလေးတွေကလည်းမွတ်စလင်ဘဝနဲ့ယက်တိရမယ်ငွေအလုံးလုံးလေးလုံးပြီးတစ်ဆယ်ရာတိုင်းလုံးနဲ့တရားမှာတစ်ဆယ်ဖေထားအစ္စလာမ်မှာလိုအပ်ရင်တုံးနေဘယ်နေရာမပြောဘူးလိုအပ်ရင်တုံးနေဖယ်ဘူးလားအခုကျွန်တော်ပြောတာဘာဖြစ်လို့မှမဟုတ်ဖယ်ဘူးတဲ့သူကရက်လိုက်အောင်ပဲအလ္လာဟ်လက်ခံတော်မူပါသည်ဒွါပေးမှာဒါနဲ့အလ္လာဟ်ကျွန်တော်နဲ့တကွာအားလုံးကိုမဆက်ပြက်လုံးနိုင်တဲ့တော်ဖီချင်းမင်းတော်မူပါသည်အခုကနေအစာရင်မလို့တော့ဖယ်မယ်ဆိုပြီးအမျိုးသမီးတွေကလည်းဈေးမိုးပေးတဲ့ထဲနေတကြက်တကြက်ဖယ်ဘာမီရက်လုပ်ပြီးဖယ်မှလဲဒီအတွက်သုံးမဲ့ဟေးအဲ့ဒီအိမ်မှာအာစမာနီအဇာတ်မလာဘူးမိုးကောင်းကင်ကနေလာတဲ့عذاب کے ملارو خدا کی قسم ملاؤ لو جی خمیا ایما ngو ا رے بوا اللہ مکو رو تے جڈ جے بے بے سیدا تو نیا نی تزا بے پھے جی انشاءاللہ اللہ جو رے تتھوا بے لا رے نا تڈاں لا میں تڈاں بے لا تلان لا میں لان بھی لا پی بھی نا اللہ لا میں ဘလောက်လဲဆိုရင်အဲ့ဒီမုစလမန်ရဲ့ဗဇက်ငါရဲ့ဗဇက်ဖြစ်သွားမယ်အဲ့ဒီရဲ့လက်ငါရဲ့လက်ဖြစ်သွားမယ်ပြောချင်တာကယာအလ္လာဒီကနေ့တမောဒီစားကျင်လိုက်တာဆိုနှစ်မိနစ်မကြောက်ရောက်လာမကြုံဘူးလားဒုနီယာမှာလည်းအလ္လာဂျန်နတ်ပေးလိုက်မယ်အင်ရှာအလ္လာအဲ့တော့မိန်းမတွေကတော့ယောက်ျားရဲ့ကျေနပ်မှုအောက်မှာဂျန်နတ်ကျွန်တော်ယောက်ျားဆိုးတယ်တဲ့ဒါမှမင်းရဲ့စဘတ်ပေါ်မှာပေါ့ယောက်ျားသူတော်ဒီဆိုရင်မိန်းမတောင်းကြမှာပေါ့အဲ့တော့ခလာရပြောလိုက်တယ်ယောက်ျားရင်မရှိဘူးဆိုရင်တဲ့မိန်းမတွေကိုစရိအပ်ကြပါတင်ပေးလိုက်ဆိုတကားလာခောက်တယ်ဘာလို့လဲမလုပ်ဖို့လဲဖုန်းခေါ်တယ်ဘာလဲဟာမင်းမိန်းမတော်တော်ရိုင်းတာပဲတော်တော်ကျမ်းတာပဲဘလို့ကြီးလဲလူမှုရေးမရှိဘူးလို့ခမည်းရှုပရိယာနမန်ရကဖာကုရ်အာန်နဲ့ညီတဲ့မိန်းမရတာခမည်းတော်အလို့ဇေယျစိုးနဲ့ဆက်ဆက်လို့မရဘူးတသိန်းယောက်ကြားပြီးခတ်ခတ်ပဲမာမာပဲကုရ်အာန်ကပြောတာဒသိန်းယောက်ကြားတဲ့စကားပြောရင်မာမာပြောတယ်။ညောင်ဆိုရင်ညောင်ပြီးပြဿနာတက်သွား။ညောင်ဆိုရင်အဲညောင်နဲ့ပြဿနာတက်တယ်။အလ္လာဟ်ရှိထိမ့်သိမ့်တော်မူပါဘူး။မိမတွေကိုပြောတာပြီးတော့ပြောတယ်ဝမ်မုဟစနာသူဂါပိလာလက်ညိုးထောက်ကြတယ်ဒါပါလေလက်ညိုးလေပေါ့လား။ဒါမြင်မသိဘူး။အင်တာနက်တက်လာတည်တန်းအောင်လားတက္ကသိုလ်အောင်လားလို့တည်ပြီးတည်ပြီးမလိုက်ပြဿနာနည်းနည်းမဖြစ်လဲခေါ်ပြီးသားပဲနောက်လင်းဘူးအရင်ကတည်းကလင်းနေအနောက်မှာစမ်းမှန်ရက်ထားတာနေမမင်းမသိတာသူကလည်းမရရအနောက်မှာတန်းစီထားတာဒီကနေ့အိမ်တော်ရေးတွေမတားရတာဒါကြောင့်လေမတားအလုပ်တွေလုပ်တာအဲ့တော့မိန်းမတွေကဒုနီယာနဲ့ပတ်သက်ပြီးမတိတာကောင်းတယ်။ယောက်ျားတွေကဒုနီယာရောအာခိရတ်ရောနဲ့ပတ်သက်ပြီးတိတာကောင်းတယ်။ယောက်ျားရိုးတာကအားလုံးတိရ။လုပ်ဖို့မလို့။တိတာနဲ့နားလည်းထား။မုတ်တိဆက်ကအင်တာနက်အကြောင်းနားမလဲမုတ်တိမဖြစ်ဘူး။ဟော။ခင်ဗျားတို့ကတောင်းကြင်းလို့တောင်းကြတိရေမုတ်တိဆက်ကိုဖတ်သွားမင်းဘယ်လိုလုပ်လို့လဲ။အဲ့တော့မူတီတော့ပြောတယ်ကျွန်တော်တို့ကတဲ့ကျွန်တော်တို့ဖွင့်လာမှမဟုတ်တာတဲ့ Google မှာကိုရှိနေတာတဲ့အေးလို့အဲ့ဒါဆိုရင် Golden Filter ဆိုတဲ့ software ကိုမင်း running လုပ်တာကျွန်တော်တို့ကတဲ့အဲ့လိုပုံကြီးကြည့်တာမဟုတ်ဘူးမကောင်းတဲ့ရုပ်ရှင်တွေကြည့်တာမဟုတ်တဲ့ Google မှာကိုရှိနေတာဟုတ်တဲ့ရှာတာတခြားတဲ့ထွက်လာရင်တခြားတဲ့ဘယ်လိုလုပ်မှာလဲအေးအဲ့လိုမထွက်လာအောင် Golden Filter ဆိုတာတင်ထားမူတီဆရာဒါလည်းပြောတယ်မပြောတော့သူခမားတော့ဘလူဘလူလောက်တာခံနိုင်အောင်အလ္လာဟ်ရှင်ထိမ့်သိမ့်တော်မူပါပြီအဲ့တော့မိန်းမတွေကောင်းပြီဆိုရင်လည်းယောက်ျားသူတော်တွေ90ပေးရလိုက်အဲ့ဒီမိန်းမကိုမမိဘူး
ဝလီ90လိုက်လို့မမီဘူးတဲ့မိန်းမတယောက်စိုးရင်မိန်းမတယောက်စိုးရင်ယောက်ျားတွေစိုးပါတယ်ဆိုတဲ့ယောက်ျားဇင်နာလည်းလုပ်တယ်ဖဲရိုက်တယ်အကုန်အဆုံးဘဝတုတ်15လုံးကိုကိုစီကြည့်လိုက်ပါကြောင့်အားလုံးခါခွေးအားလုံးစုံသွားပြီးတော့အဲ့ဒီယောက်ျားလာရရင်လည်းအဲ့မိန်းမပြင်းသေးတယ်တဲ့ရှင်းလို့မျိုးနောက်တော့အယောက်တစ်ချောင်းခေါ်လိုက်တဲ့ယောက်ျားအဆိုးပေါင်းတစ်ချောင်းထက်ဆိုးတယ်အဲ့လိုမိန်းမဇိုးတွေမရအောင်ဒီညတင်ပေးတဲ့တောင်းတဲ့အလ္လာဟူမာဇဝိဂနီဘီအမရာအတ်အင်ဆာလီဟာယာအလ္လာနိကာဖြစ်တည်မယ်ဆိုရင်နဲ့မွန်မြတ်တဲ့အမျိုးသမီးနဲ့နိကာဖြစ်တည်တော်မူပါဒီလိုမတောင်းနဲ့အလ္လာဟာစီနာပေးအလ္လာကရီမာပေးအလ္လာရဟီမာပေးမိတွန်လူရေရှိမှတောင်းလို့မတောင်းနဲ့တဲ့။ဖာတီရေရှိမှကရီမပရိဒါကဒါကမင်းတို့မှမဟုတ်တာမင်းကခိုင်းရအောင်လို့အလ္လာဟ်သူပေးနေတာပေးမှာ။တက်ကဒီမှာရေးပြီးသားရ။ဒါအဲ့ဒီရမယ်ဟာမငင်ရတော့ဘာလို့ခိုင်းလဲ။အဲဒါတောင်းလိုက်နဲ့သူ့ထဲမှာအလ္လာဟ်အဲ့ဒီစီပေါ်ထည့်ပေးလိုက်။မရှိရင်လည်းထည့်ပေးလိုက်။အခုမိမအစိုးရထားရင်လည်းအပ်လို့ရတယ်သူ့။အလ္လာဟ်လွယ်အပ်လိုက်။အလ္လာဟ်ပြောတဲ့ကလ်ဘကိုတဆက်ကအတိမဒီလိုလဲပေးနိုင်တဲ့အရှင်ကငါတဲ့ယာမကလ်လဘလ်ကုလူဘသဘ်ဘတ်ကုလူဘနာမကြဘူးလားယာမဆရဖ်လ်ကုလူဘလဲနိုင်တဲ့အရှင်ကအလ္လာဟ်ပဲသူရှိမှဒွာတော့မိမဆိုရင်သာသမီဆိုရင်အခက်အခဲတွေ့ရင်မိုးမရွာရင်ဒုက္ခရောက်ရင်သာသမီမရရင်အားလုံးရဲ့ဖြေသေးကုရ်အန်ကကြီးညာထားတဲ့အစ်စတစ်ဖာဟာအစ္စလဖီရူလ္လာဟ်တာတမီဆိုတဲ့သုံးပါလို့မရရင်မင်းနဲ့အစ်စိဖာဖာတာတမီမရရင်မင်းအစ်စိဖာဖာပတ္တာမီကတဲ့အစ်စိဖာဖာအမျိုးသမီးတွေလည်းပြောတယ်ယောက်ျားဆိုရင်အစ်စိဖာဖာအဲ့ဒီအစ်စိဖာရဲ့ဘာကတ်ကတူကောင်းသွားပြီးတူရဲ့မကောင်းကြောင်းကိုပြရမှာမပြောနဲ့ယောက်ျားရဲ့ဒီဘက်လုံးရင်အဲ့ဒီဇရိုက်ကတူတယ်မှာဆွဲကြတယ်ကျောက်စာမရင်းနဲ့ကိုယ့်အကူကိုယ်ကလည်းမိမရဲ့မကောင်းကိုတငယ်ချင်းချင်းချင်းမှမပြောနဲ့သူ့ရဲ့မိသားစုချင်းမှသူ့ဘုံတိတ်ကကြောက်အောင်မလုပ်နဲ့လုံလိုက်အဲ့ဒါတွေကကြောက်စာဖြစ်သွားတာအဲ့ဒီဇလိုက်မပြောက်တော့အဲ့ဒါကိုလုံးတဲ့မိကိုပြူတဲ့အမှုအဲ့ဒါမလုပ်နဲ့အဲ့ဒါဆိုဒီမိမတွေကောင်းလားအဲ့တော့အမျိုးသမီးတွေကောင်းပြီဆိုရင်ယောက်ျားတွေမိလို့မဟုတ်ဘူးအမျိုးသမီးတွေစိုးရင်လည်းယောက်ျားတွေမိမှာမဟုတ်ဘူးဟဇရတ်ဂျူနိုက်ဘဂဒါဒီရမ်တူလာအလိုင်းအမေရှိယောက်ျားတဲ့ရောက်ကိုပေးရလိုက်တယ်ပေးရပြီးတော့မေးတယ်မင်းကနာလုပ်ဘူးလားမလုပ်ဘူးမင်းမလုပ်ဘူးသူတော်စင်ကြီးကြီးအခုဒီမှာထိုင်နေတယ်လို့ပေါ့အားလုံးသူတော်စင်ကြီးကြီးနဲ့ပေးရပြီးတော့တဲ့နေတယ်ကနာမလုပ်ဘူးဘာမှမလုပ်ဘူးဟာရမ်ဂျင်နာလည်းမလုပ်ဘူးအဲ့တော့မေးလိုက်တယ်အသွေးနဲ့ရောတဲ့ဆိုယောက်ျားတဲ့ရောက်လုံးငိုဘူးတဲ့စိတ်စိတ်နေခြင်းကတဲ့အောင်မြင်တယ်တဲ့ဒါပြောလိုက်သေးလားတိတ်တိတ်လေးနေခိုင်းနေတဲ့ဟာဒီသ်မှာမန်ဆမကနဂျာတဲ့တိတ်တိတ်နေတဲ့ခင်ကအောင်မြင်ခြင်းပဲတဲ့အဲ့ဒါကြောင့်ပါသက်ပိတ်ထားတာမဖြေတော့မိမတွေကိုတေရောက်ပေးရလိုက်တဲ့ကုနာလုပ်ဘူးလားလုပ်ဘူးလားမလုပ်ဘူးအသွေးနဲ့ရောလို့ပြောရင်လေတေရောက်လုံးကအသွေးနဲ့ပါကုနာမလုပ်ဘူးဆိုတာရှိတယ်ဟာဒီဂျူနိုက်ဘဂဒါဒီရဟမ်တူလာလိုက်ပြောအဲ့တော့အမျိုးသမီးကကောင်းလို့ပဲနဗီကိုမွေးတာအမျိုးသမီးလေတော်နေရအောင်လို့မင်းရပါတော့မလို့သမင်ကအောက်ကဖြန့်ရင်ဖုံးနေတယ်တဲ့ဇက်ကအန်ပြီးမွေးတဲ့လူပြဟာရမ်းလာအပေါ်ရေမရှိဘူးအစ္စလာမ်မှာအထင်းနေမရှိဘူးဟာခေါင်းကြီးသားတွေခိန်းနေမင်းမဝင်နဲ့ပေါ့ဒါနဲ့ဒါလာဖရန်လည်းမဟုတ်ဘူးဘာမှဖုံးနေနေတယ်မနေနေတယ်ဘာမှအစ္စလာမ်မှာမရှိဘူးဟာဝေရလာတာဘဇက်ကမွေးတာအလို့ဘဟုတုတ္တဆယ်ကြောင့်ကျမ်းမာတော်မဖတ်ဘူးဘဇက်ကနေအံပြီးမွေးတော်လူသားဆိုပြီးတော့ဖတ်ဘူးလားဘာလဲထမိန်အောက်ကနေဝေးအဲ့ဒါဆိုမနက်တဲ့ဂျန်နတ်ကိုအမေရဲ့ခြေထောက်အောက်ကနေဘလို့ဝေးမှာခြေထောက်အောက်ကခြေထောက်ကိုခွဲပြီးတော့ဝေးရမှာမဟုတ်အမေကိုဒုက္ခပေးဖို့အခုကြည့်ရစဉ်းစားမယ်ဒါဆိုအမေရဲ့ခြေထောက်ကိုခွဲပြီးတော့မဟုတ်ဘူးအမေရဲ့ခြေထောက်အောက်ဆိုတာအမေရဲ့ကျင်နှံ့မှုအောက်နောက်တစ်ခုကမှတ်လိုက်အမေရဲ့ခြေထောက်အောက်ဆိုတာမိုင်းကျွန်တော်ဘက်ကမိုင်းအလ္လာဟ်ဘက်ကဟဒီသ်ကတမိုင်းအားလုံးလေးလာဖတ်ရှုပြီးတော့သဘောပေါက်တဲ့
အချိန်ဒီတကူကပါလဲဆိုဇနက်ကြောက်ရင်လေမိကိနနမကိနနအမေကအပေါ်တတ်မှာရှိပလင်မှာပေးထိုင်ထားမယ်အားလင်းလို့လည်းပြောတယ်မင်းအမေမင်းရဲ့အပေါ်ပလင်မှာပဲအဲ့တော့အပေါ်ကလူကဒီမှာခြေတော့ကိုယ်ကဒီမှာဇနက်ဆိုရင်လေအမေရဲ့ခြေတော့ပေါက်မှာဇနက်ရှိအမေကင်းနဲ့လာခဲ့လေမကင်းနဲ့သွားပေါ့အမေမရှိတဲ့နေရာသွားအလ္လာဟ်ရှေကျွန်တော်တို့အားလုံးကိုမိဘရဲ့ကျေနပ်မှုရပြီးတော့သားသမီးလိမ္မာများဖြစ်စီတော်မူပါစေအာသမီးတွေကလည်းအမေရဲ့စကားနားထောင်အမေကလည်းသမီးစကားကိုနားထောင်အဲ့လိုလားဒီကနေ့အဲ့လိုဖြစ်သွားရင်အမေဂရဘမလုံးနဲ့တော့သမီးတို့ကနေကုန်ချာကျွေးနေတာတော့နေကုန်ချာကျွေးနေရအဲ့ဒီအမေတကယ်မှသမီးတလုံးပဲရှိတယ်။စားဖို့ဒီကလေးကိုဝါပြီးတော့ကျွေးလိုက်တယ်မစားဘူး။အဲ့ဒီကျေးဇူးမကျေဘူး။အခုကိုတလုံးတည်းရှိတဲ့အောင်ကျွေးနေတာမဟုတ်ဘူး။အဲ့ဒီအမေကအဲ့ဒီညီဝန်းကိုအဲ့ဒီအချိန်မှာတရိယာသွားရဲ့ဒုနီယာလောကရဲ့တတန်းရဲ့ဇင်းတကြီးနဲ့ပြတ်ပြီးနဲ့အာခိရတ်တတန်းနဲ့ပြတ်ပြီး Allah ထိမ့်သိမ့်တော်မူပါသည်။အမေကမငြင်းညူခဲ့ဘူး။ကိုကအမေကိုနည်းနည်းလေးလှုပ်ပေးပြီးအကြီးကြီးလှုပ်ပေးတဲ့ထင်တာ။နမတ်တကြိမ်ဖတ်ပြီး Allah ကလည်းဘာလို့မိုးကောင်းငယ်နဲ့ငါတို့အတွက်ဖရိစတာမချတာ။ငါတို့နမတ်လည်းဖတ်တယ်လေ။မွတ်စလင်တွေလူပါဝါတာ။နမတ်ဖတ်တာအတာဝင်လေ။မဖိုင်တေးမှာ။မဖိုင်မနေ့ပြန်နီးဆိုးမှာ။မနေ့ပြန်အစားပေးမှာ။ဒါတာဝင်။ဒါမှဒီကနေ့နမာဇ်ဖတ်လိုက်ပြီဆိုကိုယ့်ကိုနမာဇ်ဆွဲဆွဲမြင်မြင်နေတဲ့လူတော်ကိုဆဲတယ်ဆဲပြီးတော့သူဖတ်သွားတဲ့အချိန်ခလုတ်တိုက်တော့ပါပြောလဲသိနာတယ်ငါ့ကိုပြောသွားတယ်ဟုတ်မင်းသွားပြီမင်းအာမလ်နဲ့အာလုံးဘာဘာဖြစ်သွားမင်းကဘာပြောလဲကိုကိုကိုအထင်ကြီးသွားကိုကိုကိုအထင်ကြီးခြင်းကားတယ်ဟာပေသတ်အာမလ်လို့ဘယ်တော့တုံးလိုက်ရင်သပိနေဘလို့ပြောင်းသွားလဲကော်ရိုးတွေကိုမီးဆိုးလိုက်ဘလို့ပြဖြစ်သွားလဲလေကိုရိတ်လိုက်ရင်ကွင်းပြေဘလို့ဖြစ်သွားလဲအာမာတွေအားလုံးစုပ်ပြက်သွားတယ်အထင်ကြီးလိုက်လူတရားကသူ့အတူခလုတ်တိုက်ကြတာကဲခမည်းတော်ပြောလို့ခလုတ်တိုက်တယ်ပဲထားသူ့ဘက်ကနေအဲ့လိုမြင်ရမှာအလ္လာဟ်ရဲ့အချစ်တော်တယောက်ကိုစော်ကားလို့အလ္လာဟ်ရိုက်ဒါခမည်းဘက်ကနေအဲ့လိုမမြင်ခိုင်းဘူးခမည်းဘက်ကနေအဲ့လိုမြင်ခမည်းတယ်ကယောဂဇိုးတွေဝယ်လာမှာမာနတို့အထင်ကြီးတဲ့ယောဂအဲ့တော့အလ္လာဟ်ရှိထိမ့်သိမ့်တော်မူပါစေ။အဲ့တော့အမျိုးသမီးတွေကိုနုံနုံညံ့ညံ့ဆက်ဆံမိမိရဲ့အိမ်သူတထားကိုကောင်းကောင်းဆက်ဆံတဲ့သူကလူတွေထဲမှာအမှုမျက်ဆုံးသူတဲ့တမန်တော်မြတ်အမိရှိတယ်။မယားကိုကောင်းကောင်းဆက်ဆံအပြားတော်မလေးတွေကမျက်နှာချိုးသလားမမင်းနဲ့အမလေးဒီအကိုကြီးတဘောကောင်းလိုက်တဘောအဲ့ဒီဒုတိယစလုံးကြပါဇက်အပြစ်ပြောတဲ့သဘောကောင်းလိုက်တာဒီအကိုကြီးတော်တော်သဘောကောင်းတာအမတ်ပေါ်ရွေးတယ်အဲ့လာပြီးတော့ဟေးကြရဲကြရဲအဲ့စင်ညစ်တာမိမအမတ်လေးသူမလာပါသေးနဲ့နမညာလာတော့မယ်ဆိုရင်အိမ်မှာမလိုအောင်မသိပြောင်းလာတော့မယ်ဆိုင်တန်လာတော့မယ်ဟမ်ကလဲနပ်ပူးတို့ဖြစ်နေပြီအိမ်ထဲမှာမိမနေလွတ်တယ်အလို့ယောက်ျားစိုးတွေမဖြစ်အောင်ဖိမ့်သိမ့်ကိုယ်ကိုယ်ကအခုမယူသေးတဲ့လူတွေကလည်းကြိုပြီးတော့မှနေကာလို့ဘာတွေလို့လဲစဉ်းစားထားပြီးမှနေကာလို့ဟုတ်ပြီလားအင်ရှာလာဂျီဟာဒ်လို့ဖို့လဲနီယက်လို့ထားလို့ထားလားနီယက်မလို့ထားတဲ့လူတွေကတခါတည်းလက်ဆောင်ယူသွားနီယက်တာမရှိဘူးဆိုရင်နဲ့မူနာဖိဘွားနဲ့တင်းမယ်တဲ့မူနာဖိဘွားနဲ့မတည်ရေးအတွက်တော့ဟန်ဆောင်ပန်ဆောင်ဖြစ်ဖြစ်နီယက်တော့လို့ထားပြောတော့မပြောတော့ဘူးဟန်ဆောင်ပန်ဆောင်ဆိုတာဒါနဲ့အားလုံးကဟန်ဆောင်နေပြီလေဒီကနေ့ကပြောတော့တော်ပြီတော့ခမားနဲ့မောကြာဟဲ့တို့လည်းအချင်းချင်းညာဖြစ်တာပဲတဲ့ပြဿနာလေကျွန်တော်တို့အဲ့လိုညာဖြစ်တဲ့တည်းမဝင်ကျင်ဘူးတဲ့ဒါဆိုနမာဇီအချင်းချင်းလည်းညာဖြစ်တဲ့နမာဇီမခံနဲ့တပလိသမားအချင်းချင်းလည်းညာဖြစ်တဲ့တပလိမခံနဲ့ဟမ်ဇီကေလောက်တဲ့လူအချင်းချင်းလည်းညာဖြစ်တဲ့ဇီကေမလုံးနဲ့အားလုံးအချင်းချင်းလည်းညာဖြစ်တဲ့မောလီမခံနဲ့ဟာဘေးအချင်းချင်းလည်းညာဖြစ်တဲ့ဟာဘေးမခံနဲ့လူအချင်းချင်းလည်းညာဖြစ်တဲ့လူမလုံးနဲ့နွားအချင်းချင်းလည်းခွေတဲ့နွားမလုံးနဲ့ခွေအချင်းချင်းလည်းခွေတဲ့ခွေမလုံးနဲ့လို့မလုံးဆိုင်တန်ဖြစ်တော့ရောအကောင်ကြီးနဲ့အကောင်တင်းနဲ့ခြားတယ်ဆိုင်တန်လည်းမလုံးနဲ့မလုံးဟာဘာမှလုံးလို့မရတော့မင်းကဘယ်အဆင်းရောက်သွားပြီ
ကိုကိုကိုအလောက်တန်မှုမချရအောင်လေအလ္လာဟ်ရှင်ထိန်းသိမ်းတော်မူပါ့မယ်အာမင်အဲ့တော့လူတွေလည်းကြိုင်းနေပြီကျွန်တော်လည်းကြိုင်းနေပြီဟုတ်တယ်မလားအင်ရှာအလ္လာဟ်ပြောရုံဆိုရုံမပဲနဲ့အလ္လာဟ်ရှင်ရဲ့အာမလုံးနိုင်တဲ့တော်ဖီးချင်းမြင်တော်မူပါစေအာမင်အားလုံးကိုအလ္လာဟ်ရှင်ရဲ့တရားတဆုံးဒီန်ကိုချစ်ပြီးတော့မှအစ္စလာမ်ရဲ့အနစ်သာရအနေနဲ့တကွာအစ္စလာမ်ပေါ်မှာမြဲမြံစွာရပ်တည်နိုင်တဲ့တော်ဖီးချင်းမြင်တော်မူပါစေဗမာပြည်မှာရှိတဲ့မွတ်စလမန်တွေအပြည့်ကျွန်တော်တို့ကိုမမမမရက်တည်တဲ့တိုင်းနေအဖြစ်ကိလာအဖြစ်နဲ့အလ္လာဟ်လက်ခံတော်မူပါစေဒွာကျူတဲ့အားလုံးအင်ရှာအလ္လာဟ်အခုလည်းဒွာဖြစ်မယ်မူဆာဘာလုပ်မယ်ယောက်ျားတွေနဲ့ပေါ့မိန်းမတွေတော့သူတို့ပြန်ပေါ့မိန်းမတွေနဲ့မူဆာဘာလုပ်လို့တော့မရဘူးဟုတ်တယ်မိန်းမတွေအချင်းချင်းမူဆာဘာလုပ်ခြင်းလည်းဆွန်းနတ်မိန်းမတွေဒါတွေမသိကြဘူးအမျိုးသမီးတွေအချင်းချင်းတွေ့ရင်လည်းလက်နှစ်ဖက်နဲ့ဆလာမ်ပေးမယ်မူဆာဘာလုပ်မယ်အမျိုးသမီးတွေအတွက်ဆွန်းနတ်မူဆာဘာလုပ်ရအောင်အဲ့လိုမူဆာဘာလုပ်တဲ့အဲမူဆာဘာလုပ်တဲ့အချိန်တော့ဟိုဒီရှောက်မပြောနဲ့ပေါ့လက်မအတမတဲတာတွေသိလားအော်လက်ကနုနေတာတွေအဲ့ဒါတွေရှောက်မပြောနဲ့အဲ့ဒါတော့ရှိတယ်မိန်းမတွေကတော့ရှောက်ရှောက်ပြောတာလို့ရှိတယ်အဲ့ယောက်ျားတွေကလည်းအချင်းချင်းတွေ့မူဆာဖာလုပ်မယ်မိန်းမတွေကနောက်တစ်ခုလက်မအမြဲတမ်းဒန်းဆူထားခြင်းကမိန်းမတွေရဲ့ဆွန်နတ်ဒါမိန်းမတွေလောက်ရယောက်ျားတွေကတော့ဒန်းဆူခြင်းဟာရမ်မိန်းမတွေကနားဖောက်တာတယ်ယောက်ျားတွေကနားမဖောက်ရဘူးမိန်းမတွေကခြေမျက်စိဖုံးပြီးဝေးရတယ်ယောက်ျားတွေကခြေမျက်စိမဖုံးရဘူးမိန်းမတွေကလက်မျက်စိဖုံးရတယ်ယောက်ျားတွေကနမာဇ်မှာလက်မျက်စိဖုံးရင်နမာဇ်မကူဖြစ်တယ်နမာဇ်မှာဆိုတာတက်ပြီးတာဟရီမှာမြောင်းရင်လက်မျက်စိဖော်ရမယ်အောက်ကိုနည်းနည်းဆွဲချလက်ကိုလက်မျက်စိဖော်ရမပေါ်ရင်မကူတန်ပြီးဖြစ်တယ်မိန်းမနဲ့ယောက်ျားနဲ့ကြွားတာယောက်မိန်းမတွေကလက်အစည်းဝတ်တာခြေထောက်ကိုခြေမျက်စိဖုံးတာအခုကဥလတာလေးဖြစ်သွားမိန်းမတွေကတူရင်တူရင်နဲ့ဘယ်ရောက်သွားလဲမသိဘူးယောက်ျားတွေကရှေးရင်ရှေးနဲ့တခါတည်းတီးပင်းတာယာတွေတက်တာသွားရောဟာဂျဟန္နမ်ကိုချဲ့နေတာအလ္လာဟ်ရှင်ရဲ့ကျွန်တော်တို့ကိုထိမ့်သိမ့်တော်မူပါစေအတော့အမျိုးသမီးတွေကလည်းမူဆာဖာဒီမှာလည်းမူဆာဖာလုပ်မယ်အင်ရှာအလ္လာဟ်အားလုံးအလ္လာဟ်ရှင်ရဲ့လက်ခံတော်မူပါစေမူဆာဖာလုပ်ပြီးရင်ဘက်ပေါ်လက်တင်တာမရှိဘူးဒေါ်ရီဟာဇီရ်ကအဟမ်မဆာအယ်ဆိုတဲ့နေရာဒီဟဇ်ဒီမအလာရီကိုအကျေတဝဲရေးသားပါအဲ့ဒါမရှိဘူးဒါပေမဲ့ဒီကနေ့အားလုံးအားဖြစ်သွားပြီးတော့နမာဇ်ဖရဇ်ပြီးမူဆာဖာလုပ်တာကသူတို့ရှာဖီမှာရှိတယ်ကျွန်တော်တို့ရှိမှာပြတတ်ဖြစ်သူတို့ကလာလုပ်ရင်တော့ပေးလုပ်လိုက်ဘာမှပြဿနာမရှိကိုကအဦးမလုံးနဲ့နမာဇ်ပြီးဒါနဲ့ကိုရဟန်နဖီပလီတွေမှာတော့လုံးဝအဲ့ဒီအလုပ်ကိုရှောင်ရမယ်သူတို့လာလုပ်ရင်တော့ဒါဘာမှပြဿနာမရှိသူတို့ရဲ့မစလက်မှာဂျာအစ်ဖြစ်တဲ့ဆက်ပေးလုပ်လိုက်ကိုကသူတို့လက်လမ်းမပေးနဲ့သူတို့ပေးရင်လုပ်လိုက်ဘာမှပြဿနာမရှိဒါကုနာမဖြစ်ဘူးကိုကတော့အဲ့ဒီ system ကိုမသိတော့ဘူးသူကလက်ရင်ဘက်ပေါ်တင်တာဒီပိုင်းဒါဘာမှမရှိဘူးအဲ့တော့အဲ့ဒါလုပ်မယ်ပြီးလက်နှစ်ဖက်နဲ့မူဆာဘာလုပ်မယ်တစ်ဖက်နဲ့မဟုတ်နှစ်ဖက်နဲ့လုပ်မယ် inshallah အားလုံး istighfar တကယ်ဒီနေ့ဒရုရှိတကယ်ဖလိုက်ဒွာလုပ်မယ် inshallah ကျွန်တော်တို့အားလုံးဆက်လို့بسم الله الرحمن الرحيم الحمد لله رب العالمين ولا عقبة للمتقين والصلاة والسلام على رسوله النبي الكريم اللهم أنت السلام منك السلام تبارك يا ذي الجلال والإكرام ربنا إننا آمنا فاكتبنا مع الشاهدين ربنا ظلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه يا الله يا رحمن يا رحيم يا أول الأولين ويا آخر الآخرين يا ذا القوة المتين يا راحم المساكين وصلى الله على النبي الكريم او الله يا الله ကျွန်တော်မျိုးတို့ရဲ့အဖြစ်ကုနာများအရှင်ခွင့်လို့ချမ်းသာပေးနာတော်မူပါအာမင်ယာအလ္လာဟ်ကျွန်တော်မျိုးမှာတို့ကျူးလွန်မိခဲ့တဲ့အကြီးအသေးအလင်းအမောင်းမှာကျူးလွန်ခဲ့တဲ့ဂုဏဟူဟူဒီတိလျက်မတိလျက်အားလုံးကိုအရှင်ရာမတ်တော်တသက်နဲ့ခွင့်လို့ချမ်းသာပေးနာတော်မူပါအာမင်ယာအလ္လာဟ်ရောက်ရှိနေတဲ့မူစီဘတ်တွေဒုက္ခတွေအားလုံးဟာကျွန်တော်တို့ကြောင့်ပါယာအလ္လာဟ်အရှင်မတနာရဲ့ဆရာမဲသူရှိတော်ရာအလ္လာဟ်ယာအလ္လာဟ်တနာလေပါယာအလ္လာဟ်ကိုရမေတ္တိဆလ္လာလဟ်အလိုင်းအွမ်မတ်ကုရာမတ်ပေါင်းတထောင်နဲ့အရှင်လက်မှာအခဲ့တာလေယာအလ္လာဟ်အရှင်ရဟမ်လို့တော်မူပါယာအလ္လာဟ်ယာအလ္လာဟ်ကိုရရဲ့အွမ်မတ်ဒီကနေ့ကဘာအဝဲမှာအနေဆက်မြတ်ခံရတာပါယာအလ္လာဟ်
အရှင်ဟာလီဖြစ်လို့ရာအလ္လာအရှင်မအခန်းကြီးတရားတွေဟာအလိုပြေးပါပါရာအလ္လာကျွန်တော်မျိုးတို့ကပန္တာဖြစ်တော့မကြည့်ရပါဘူးရာအလ္လာကျွန်တော်မျိုးတို့ရဲ့အုံနောက်ကိုဆန်းစားချက်တွေအလောက်မပြေးပါဘူးရာအလ္လာခံစားနိုင်တဲ့ဤချင်းမရှိတော့လို့ပါရာအလ္လာအရှင်ရဲ့အစ်တော်ကုရုမြတ်ကိစ္စလည်းဇမ္ဂမုစလမန်နေအလုံးကိုတကြစ်မင်းဝါဟစ်ကတဲ့ဒီဝါဟစ်တကူခန္ဓာလို့အမိတ်ရှိခဲ့တာပါယာအလ္လာပါလက်တိုင်းမှာနာနေတဲ့မုစလင်နိစနာရဲ့ကျွန်တော်တို့နာပါပါယာအလ္လာဒီတိုင်းမှာနာတဲ့မုစလင်နိကျွန်တော်တို့နာပါပါယာအလ္လာသူတို့တွေးထွက်တာကျွန်တော်တို့တွေးထွက်တယ်လို့ပါပါယာအလ္လာသူတို့ကလေးတွေအစာရေးစားလက်ပြက်နေတာကျွန်တော်တို့ကလေးတွေမစားရဘူးလို့ပါပါယာအလ္လာသူတို့အမေအမတွေရာလာဆက်ပါမရှိတဲ့ကွင်းထဲမှာဒီလိုပဲနေရတာကျွန်တော်တို့အမေအမတွေနေရတာပါရာလာရာလာကျွန်တော်မျိုးတို့အမေအမတွေသားသမီးတွေကလေးတွေညီကိုတွေအားလုံးကိုအရှိကဲတော်မူပါရာလာကဲတော်မူပါရာလာတနာလေပါယာအလ္လာကူညီတော်မူပါယာအလ္လာအရှင်မြတ်ရပ်ကြီးကိုကျင့်သက်စေတော်မူပါယာအလ္လာကျွန်တော်မျိုးတို့အပြစ်ကုနာတွေကြောင့်ဆိုအရှင်ဘက်ကိုအမြန်ဆုံးအရှင်ဘက်လက်ပေးတော်မူပါယာအလ္လာတောဘာရဲ့အခွင့်ပေးတော်မူပါယာအလ္လာတောဘာရဲ့တောပီးလက်ပေးပါယာအလ္လာတောဘာကိုလည်းကပူလုပ်ပါယာအလ္လာတောဘာရဲ့သမရအချိုးကျေးဇူးတွေကိုလည်းခံစားစီပါယာအလ္လာကိုရောမြတ်ယူလာတဲ့ဒီနေ့အစ္စလာမ်ကိုကျင့်နာပါရယာအလ္လာလက်ချပါယာအလ္လာအရှင်ကျွန်တော်မျိုးတို့ကိုอิสลามကိုကျင့်နဲ့နိုင်စွမ်းနဲ့ချင်းမြင်ပါယာအလ္လာဖြစ်ပြီးတော့ကြိုက်ပြီးတော့လက်ခံတာဖြစ်စီပါယာအလ္လာကိုရောမြတ်ကိုအယံဖြစ်ပါလေယာအလ္လာအရှင်မဲချစ်ခိုင်းတာလေယာအလ္လာယာအလ္လာဒီကိုရောကိုတအားမြင်ဘူးချင်တာပါယာအလ္လာအရှင်အသက်ရှင်လေမမြင်ခဲ့ရတဲ့ကျွန်တော်တို့ကိုရောဇာတော်ကိုပို့ပေးပါယာအလ္လာကျွန်တော်မျိုးနဲ့တကွာယာအလ္လာဒီမဂျ်မာမှာရှိတဲ့အမေအမတွေရောညီကိုတွေအားလုံးကိုဟတ်ကိုခေါ်ယူပါဒီမျက်စိလေးယာအလ္လာမကြည့်တင်တာတွေမကြည့်ရပါနဲ့အားလုံးကြည့်လို့ဝါနေပြီယာအလ္လာတော်ပြီယာအလ္လာတော်ပြီအခုအရှင်ရဲ့အိမ်တော်ကိုကြည်ကျင်လို့လို့ပါယာအလ္လာအရှင်မခေါ်ရင်ဘုသူခေါ်မှလဲအရှင်ရဲ့အိမ်လေးယာအလ္လာခေါ်ပါယာအလ္လာအရှင်ရဲ့အချစ်တော်ကြီးအရှင်မပွေဘလို့ရောက်မှလဲကဘာမှာအမြင့်အမြတ်ဆုံးမြေကြီးဖြစ်တဲ့မဒီနာကိုပို့ပါယာအလ္လာယာအလ္လာခေါ်ပါယာအလ္လာယာအလ္လာကျွန်တော်မျိုးနဲ့တကွမဂျ်မာမှာရှိတဲ့အားလုံးရှဟီးဒ်ဖြစ်တဲ့သူတွေကိုအရှင်ရှဟီးဒ်အဖြစ်နဲ့လက်ခံတော်မူပါအာမင်ကျောင်းရနေတဲ့မုစလမန်မျိုးကိုတတ်တည်ထဲပြီးတော်မူပါကာဖီမုရှရစ်တွေရဲ့ညင်ပါနေတဲ့ယုံမှပတ်သက်ခြင်းနဲ့ဟူဒီရဲ့အမြဲဆုံးတိတ်သိမ့်ပါယာအလ္လာသူတို့ရဲ့မကောင်းတဲ့အကျင့်စီတွေအားလုံးကိုဖျက်သိမ်းပါယာအလ္လာအားအရှိဆုံးကအလ္လာဟ်ပါကျွန်တော်တို့ပြီးဟာမရှိယုံခဲ့ပါတယ်ယုံနေပါတယ်ယုံအောင်ပါပါယာအလ္လာဟ်အလ္လာဟ်အလ္လာဟ်ပြောရင်သိဆုံးပြီးပေးပါယာအလ္လာဟ်အလ္လာဟ်အလ္လာဟ်ပြောရင်ကျေနပ်ခွင့်ပေးပါယာအလ္လာဟ်ဒီနှစ်ဖူးဘုသူအရှိမမညွတ်ပြစေနဲ့ယာအလ္လာဟ်ဒီကနေ့ဒီအရှိအရှိမပဲညွတ်ခဲ့တာပါယာအလ္လာဟ်ဒီဒူဘဒူအရှိမမမတော့ပြစီနဲ့ယာအလ္လာအရှင်အရှိမပဲထောက်ပြစီယာအလ္လာဒီလက်အရှင်အရှိမပဲဖြန့်ခဲ့တာပါယာအလ္လာကျာမတ်နေ့ဒီအရှင်အရှိမပဲဖြန့်ပြစီယာအလ္လာကိုရောရဲ့ချက်ပါအစ်မထဲသိနော်မူပါယာအလ္လာမုစလင်တဲ့ရဲ့လုံကိုဟီဒါယတ်သာမတ်မတ်ဖီရတ်ဆလာမတ်ချီမနော်မူပါဒုနီယာအာခီရတ်ကြီးကျွဲဝချမ်းသာမှုသက်သာရာရမှုအေဂျင့်သာရာမှုအားချင်းမြင်တော်မူပါယာလာအစ္စလာမ်နဲ့မွတ်စလင်ကိုမနာလို့သူတွေအားလို့အရှင်အရေးယူတော်မူပါဟီဒါယက်ပေးလို့ကအရှင်
င်ဟီဒါယက်အမြန်ဆုံးချီးမြှင့်တော်မူပါဟီဒါယက်ပြီးဖို့ရှင်အရှင်အမြန်ဆုံးဟီဒါယက်ချီးမြှင့်တော်မူပါလူမုံအရှင်အမြန်ဆုံးရုပ်သိမ်းတော်မူပါယာအလ္လာဟ်ယာအလ္လာဟ်မူဂျာဟီဒီနအားလုံးကိုနေရာဟူဟူပြေးမှာကူညီတော်မူပါမူလာဥမာဟဇမ်မောလာမဆူဒ်အဇဟန်နဲ့တကွာကြံရှိတဲ့အမီရုလ်မူဂျာဟီဒီနအားလုံးရဲ့တက်တမ်းမှာဘာရကတ်ပြီးတော်မူပါသူတို့ကိုအပွဲမှာကူညီဆောင်မတော်မူပါယာအလ္လာဟ်တဘလီဂီဂျမာတ်မှာလှုပ်ဆောင်နေတဲ့အကာဘီရင်နောက်လိုက်ပြီးသူတို့စင်နေအားလုံးအရှင်လက်ခံတော်မူပါယာအလ္လာဟ်ဆောင်းရှောက်ကားကွယ်ကူညီတော်မူပါယာအလ္လာဟ်တဘလီဂီဂျမာတ်မှာသွားနေတဲ့တဘလီဂ်သမားအားလုံးအရှင်ဟီဒါတ်ရဟမတ်မဆီရတ်ဆလာမတ်ချီးမြှင့်တော်မူပါဘုလူဖြစ်လမ်းမကြီးမှာအရှင်အမြန်ဆုံးထိမ့်သိမ့်တော်မူပါယာအလ္လာဟ်ကျွန်တော်မျိုးတို့အားလုံးကိုဘီဒါအတ်တီရူဆူမာတ်တီကနေထိမ့်သိမ့်ဆောင်းရှောက်တော်မူပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့ရဲ့အပြစ်ကုနာမြောက်အရှိရာဟမတ်တော်နဲ့ခွင့်လွှတ်ချမ်းသာပေးတော်မူပါယာအလ္လာဟ်ဆူဖီလာလေးခုစလုံးမှာရှိတဲ့အကာဘီများရဲ့ကဘာနူရ်အလင်းပြည့်ဝစေတော်မူပါယာအလ္လာဟ်အကာဘီရဲ့ဒီယိုဘန်ရဲ့ကဘာများနူရ်အလင်းပြည့်ဝစေတော်မူပါယာအလ္လာဟ်အသက်ထင်ရှားရှိတဲ့အကာဘီရဲ့ဒီယိုဘန်အားလုံးရဲ့အသက်တန်မြင်မားစေတော်မူပါယာအလ္လာဟ်တန်မဘာရကတ်ပေးတော်မူပါယာအလ္လာဟ်ကျမ်းမကြီးမှာဘာရကတ်ပေးတော်မူပါယာအလ္လာဟ်ကျွန်တော်မျိုးရှိုက်နပါစလုံးနဲ့အတူကျွန်တော်မျိုးရဲ့ဆရာသမားတွေအားလုံးရဲ့တန်မဘာရကတ်ပေးတော်မူပါယာအလ္လာဟ်သူတို့ရဲ့ဖိုင်ကျွန်တော်မျိုးတို့အားလုံးရှိရရှိစေတော်မူပါယာအလ္လာဟ်အသက်ထင်ရှားရှိတဲ့သူတော်စီနေအားလုံးရဲ့ဝိညာဉ်များကိုကျွန်တော်မျိုးတို့ရဲ့ဒုအာကိုထည့်ပေးတော်မူပါယာအလ္လာဟ်ကျွန်တော်မျိုးတို့ကိုလည်းသူတို့ရဲ့ဒုအာတွေမှာထည့်သွင်းတော်မူပါယာအလ္လာဟ်သူတို့ရဲ့ဖိုင်ကျွန်တော်မျိုးတို့ကိုရရှိစေတော်မူပါယာအလ္လာဟ်ဒီဆုံးခွဲလွန်သွားတဲ့မိဘတွေအားလုံးကိုအရှင်မဂ်ဖီရတ်လုပ်တော်မူပါဂျန်နတ်မှာအမြဲတမ်းအရှင်ဖြစ်နေတော်မူပါအလ္လာဟ်သူတို့မရှိတော့သူတို့ရဲ့ကျင့်နေမှုတော့မရခဲ့ရပါဘူးယာအလ္လာဟ်အခုသူတို့အတွက်ကောင်းမှုတွေလုပ်ပြီးတော့ယာအလ္လာဟ်ကောင်းရမွန်ရလုပ်နိုင်တဲ့သာသမီတွေဖြစ်ကြလာကျွန်တော်မျိုးတို့ကိုလက်ခံတော်မူပါအာမင်မိဘရဲ့တပူအမိဘမရှိတဲ့လူပိုတည်ပါရယာအလ္လာဟ်မိဘအနာမမရှိတဲ့လူတွေလည်းတည်ပါရယာအလ္လာဟ်ယာအလ္လာဟ်အသက်တင်ရရှိတဲ့မိဘတွေကျန်မာရေးစီးပွားရေးလူမှုရေးအရေးဟူသည်အရှိရသာဝင်ပါရှင်ကုညီတော်မူပါယာအလ္လာဟ်ကျွန်တော်မျိုးရဲ့မိဘနှပါရဲ့တတမဘရကတ်ပေးပါယာအလ္လာဟ်လူငယ်ဆောင်တာတွေမှာဘရကတ်ပေးပါယာအလ္လာဟ်အရှင်ကုညီပါယာအလ္လာဟ်အရှင်ကိုအားကိုးပြီးအခဲတာပါယာအလ္လာဟ်ကျွန်တော်မျိုးတို့အားလုံးရဲ့မိဘတွေကိုအရှင်လက်ခံတော်မူပါယာအလ္လာဟ်သူတို့ဘဝတစ်ခုလုံးကိုကျွန်တော်မျိုးတို့ဘဝအတွက်ပေးဆက်ခဲ့တာပါရည်မိခဲ့တာပါအရှင်လက်ခံပါယာအလ္လာဟ်အရှင်သနာပါယာအလ္လာဟ်အမတ်စီတော်မလုံးနိုင်ဘူးဘဝပါယာအလ္လာဟ်ဘဝတစ်ခုလုံးမှာဟူဟူဒီအားလုံးရင်းလိုက်ရတာပါယာအလ္လာဟ်ကျွန်တော်မျိုးတို့တတမွေးမျိုးကိုအတွက်သူတို့ဘဝယူရင်းထားတာပါယာအလ္လာဟ်သူတို့အရင်မရှုံးဘူးအရှင်ယာအလ္လာဟ်သူတို့ကောင်းမြတ်တဲ့အစဒုညအာခိရတ်မှာချီးမြှောက်ပါယာအလ္လာဟ်ကျွန်တော်မျိုးတို့ပြည့်ဝစွာကစ်မတ်မလုံးနိုင်မှုအပေါ်မှာအရေးမယူပါနဲ့ယာအလ္လာဟ်ယာအလ္လာဟ်အကောင်းဆုံးအရှင်ထိတ်ထိတ်ဆောက်ဆောက်ဆုံးပစ်ပါယာအလ္လာဟ်ကျွန်တော်မျိုးတို့ရဲ့အပြစ်ကုနာမျိုးအရှင်ခွင့်လွှတ်ချမ်းသာပစ်တော်မူပါအရှင်ရဲ့ပဏိဝတ်ကြောင့်တော်များကိုထိတ်ထိတ်ကာကွယ်တော်မူပါကျောင်းတော်များကိုအရှင်ထိတ်ထိတ်ဆောက်ဆောက်တော်မူပါကျောင်းဒီမှာစပါနေတဲ့ဆရာတွေကျောင်းသားတွေအားလုံးကိုကူညီပါဆောင်မပါယာအလ္လာဟ်ဒိတ်ဒိတ်မကာကွယ်ပါယာအလ္လာဟ်အရှင်မကာကွယ်အားလုံးယာအလ္လာဟ်ပုံရပါမြတ်စေဆွာရတာပါယာအလ္လာဟ်ရှင်ကာကွယ်မှုအရန်လိုအပ်ပါတယ်ယာအလ္လာဟ်ကာကွယ်ပါယာအလ္လာဟ်ကျောင်းဒီပလီမူဂျာဟစ်တဲ့အားလုံးကိုကူညီဆောင်မနေတဲ့သူတွေအားလုံးရဲ့ဘဝတွေကိုအရှင်အလွန်တရာထွန်းတောင်းစေတော်မူပါယာအလ္လာဟ်ဒုနီယာမှာလည်းအစာပေးပါအာခိရတ်မှာလည်းအစာပေးပါယာအလ္လာဟ်အာလိမ်တွေကိုချစ်ခင်ကူညီတဲ့သူတွေကိုအရှင်ဒုနီယာမှာလည်းယာအလ္လာဟ်ပြပြီးတော့အစာပေးတော်မူပါယာအလ္လာဟ်ယာအလ္လာဟ်ညီမတဲ့အစ်တန်ဒုနီယာအာခိရတ်မှာချီးမြှင့်တော်မူပါအခြေသေးတဲ့သူတွေကိုလည်းဟီဒါယက်ပေးတော်မူပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့ဒီလုပ်ငန်းကိုအခြေခံပြီးလိမ်စားနေတဲ့သူတွေကိုဟိဒါယက်ပေးပါယာအလ္လာဟ်လုပ်ငန်းကအလွန်မြင့်မြတ်ပါတယ်ယာအလ္လာဟ်တပည့်လုပ်ငန်း၊ဂျီဟတ်လုပ်ငန်း၊စာသင်တဲ့လုပ်ငန်းအားလုံးအရှင်ကိုယ်တိုင်လုပ်တဲ့အလုပ်တွေပါယာအလ္လာဟ်
ကျွန်တော်မျိုးတို့ကိုအသုံးချတော်မူပါယအလ္လာဟ်လမ်းပေါ်မှာမပြစ်ထားပါနဲ့ရောယအလ္လာဟ်ကျွန်တော်တို့ရဲ့ဘဝတစ်တန်းတစ်ယောက်လုံးလမ်းပေးမှာကုန်နေပါပြီယအလ္လာဟ်အရှင်ဘက်ကိုဆွဲခေါ်ပါတော့ယအလ္လာဟ်ဝဆလ္လာလာဟူတအလာအလာခိရ်ခလ်ကီဝနူရ်အရှိဟီဆယီဒနာအဖဇလ်အလ်အန်ဘီယာဝလ်မုရ်ဆလင်ربنا إننا آمنا فاكتبنا مع الشاهدين ربنا تقبل منا إنك أنت السميع العليم وتب علينا إنك أنت التواب الرحيم يا رب صل وسلم دائما أبدا على حبيبك خير خلق كلهم وصلى الله تعالى على خير خلق برية محمد النبي صلى الله عليه وسلم سبحان الله وبحمده سبحان الله العظيم سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله